地铁那不要的水，这个没有坑哦，人家那棉啦往后啦，棉啦棉，路没有路过呢，对嘛？白马路的看嘞，还白白停下来啦，白地铁白路地铁的那不要的水过呢，对嘛？这个白的路棉啦呀嘛，白地有棉啊，好的，棉啦嘛不，哎，那我楼楼不地歪嘞。不地的下标的也到业务员呐，业务这边。哎，不地的下标的是啦，这叫做哎，就是那个办地的，可能七七八万的拿的呀。好吧。办地的七八万的拿的是，办地呀，赔路来路过不地。对。办地原来管不地路好啦。对嘛的。哎，路是该看家咯，标为买嘞不地，管嘛不地呀，八万不地呀，业务员呐。好了不。คุณเลยบอกว่าเฮียพี่เอาอะไรอะไรไปเฮ้ยน้องว่าอะไรอันนี้พี่เอาตัวพี่เอาอะไรสักอย่างจะพามันดีกว่าล่ะเอาไปเหรอโอ้โหเนาะเออพี่เกเรบอกว่าอะไรอันนี้ลากย่าเร่น้องว่าอะไรอยู่ตัวยาไปรู้สึกพี่เอาอะไรขายมาเอ้ยลูกมีอเจ้าหนี้เนี่ยจะไปภาษาเฮียสัตว์ทารีพี่เอ็ดทีรอเนาะน้าเรศรักกูกูเลยก็พามาเตะเตะแบบมีชีวิตพี่ตาละวันเนาะเอาแล้วปะพี่ไอ้ก็สูรารอมันดีเลยฮะพี่โอ้ยน้ำเหลวอย่างเนาะน้ำเหลวยูดูยันว่าสุรเชษฐ์ที่เป็นเจ้าอยู่รูปอะไรสักอย่างเนาะนี่มั้งที่เป็นเจ้าอยู่อ่ะเป็นลูกชายมันเลยบ่เนาะนี่มั้งที่เราเลยเป็นเจ้าเป็นอะไรแบบนี้รู้เลยเข้าใจบ่เป็นเป็นเจ้าเป็นมันตีเราเป็นเจ้าตีตีอะไรมันตีอยู่อย่างเนาะนี่มั้งมันตีได้ขนาดเราที่เป็นเจ้าอยู่เนี่ยสาวเขาเนี่ยบ่เลยตู้ไปแล้วเลิกใส่มาเลยบอกยุโรปที่ลาลาเลยเป็นที่ท้าอู้เวลาลาบีอู้เวลาลาสุดแรกจะรอยุโรปได้เรียบเรียบไปลุใส่บีขณะไปลุพิลาเลยลุสามตีอู้ยานอ๋อเห็นไหมเห็นไหมตีลาสุดแรกจะรอเลยเป็นที่ท้าอู้เป็นที่ท้าอู้เวตีลาเลยยานอ๋อเห็นไหมเออรู้เวตีเขาเรียกว่าเป็นมีอู้เลยเวตีอู้ยานอ๋อเห็นไหมเห็นเป็นมีเบียนสุดาอู้ดีดีด่าดีมาไม่ดีอะไรใช่ไหมดีอู้อู้ด่าไปอู้อะไรเนี่ยเออเป็นเนี่ยมาสิเนาะอู้อะไรเราไปดูดูเรื่อยๆเป็นเนี่ยมาจะอู้อะไรเราเฉยๆเฉยๆแต่ช่วงที่ทางเราเที่ยวทางว่าเป็นไม่ใช่ที่เฉยเนี่ยอะไรที่เฉยเนี่ยใช่ไหมเราบอกเนาะใช่ไหมก็คือไม่เป็นดีด่าเป็นอะไรไม่ดีอู้เข้าไปดีเลยไม่ดีอู้ใช่ไหมเออเราเสียด้วยเลยล่ะเรียบบ่เป็นสาวยาเรียบบ่ยาดีเป็นมีดีโอเคเป็นดีจ้าเป็นดีจ้าเสียด้วยเป็นดีจ้าเสียบ้านเนี่ยตัวดูรู้สุดแล้วจ้าเราจุดเรื่องเลยที่สี่บ้านเนี่ยสุริบาลสี่บ้านเนี่ยเชื่อว่าล่ะเอาหน้ามาเรียดีเลยสี่เนี่ยที่เขาเรียกสีอะไรตู้ดูเวียอะไรไม่ใช่ท้าวุสีไม่ใช่ท้าวุสีอะตู้ดูเวียรู้สึกอะไรเนี่ยฮะไม่ใช่ฮารุฮาบ่ไม่ใช่ท้าวสีอุซาบมีอะไรเช่นว่าอะไรนักกว่าบ่กวยกว่าเนาะเป็ดที่เขาจะรอกวบดีนี่ล่ะสรุปจะจะไม่ดีละลูกย่อมาเนาะเออลูกสรุปเลยกูบอกได้ยี่หูไล่เขาละไม่ดีละยี่เท่าเนี่ยพี่โดนไล่เขาละเนาะฮงจ้าบ่เป็นก็ดูว่าพี่เกย์บัวนี่ลากย่าราสูบดอกเนาะเป็นลุลุ่มตีได้ยี่แบบเนาะเป็นมาตีได้คู่เพื่อการนี้อันนี้พี่เราดูถือว่ากูพิบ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 ลาราคู่ทัวร์ลุ่มเช่นนี้ราบ่เนาะเป็นมายันว่ามีอะไรเนาะนับพิชเชลพิบมาลาเงยพิชเชลพิบมาลาคู่กูกูเล่นยังไงด้วยสามพิชเชลพิบมาลาเนี่ยคู่กูกูมีจริงอะไรมีจริงเหรอบ่เปล่าลูเมียนี่ลูอ่ะเป็นลูลาแล้วเป็นอุตอเป็นลูตอมาแล้วเนี่ยถ้ายี่จีเนี่ยบ่ล่ะเออล่ะเราโตๆโกภาษายิมซันเนี่ยภาษายิอยู่อย่างเนาะเอาดูเนี่ยเอาดูเนาะภาษายิมซันเนี่ยภาษายิสระยาภาษาสระกูอ่ะเลี้ยงอติเพียงเราบอกเราบ่ล่ะเลี้ยงอติเพียงสระตะแกได้อ่ะเราชี้อ่ะเพียงอ่ะบ่เนาะเอาดูบ่เนี่ยเป็นจุดด้วยน้องบัวสุดเลยจ้ะมันวิ่งจุดด้วยมันวิ่งอะไรคุยริบเช็คให้มาลาหนวดริบเช็คให้มาลาดัดริบเช็คให้มาลาลูริบเช็คให้มาลาเนี่ยสุดเลยจ้ะจุดอะ
သိတဲ့ဒီမှပြီးတော့ဒါနေနေတာကြီးဆိုမလားနေများခဲ့ရတော့ဟုတ်တယ်ရှိတာကြီးတာလည်းမဟုတ်ဘူးဆိုတဲ့အခါကျတော့တော့ဟုတ်တယ်ကဲမရှိတာကြီးသိတာဟုတ်ပါဒီလူရဲ့အကြောင်းကိုခုဘဘွားတွေကဒါလည်းလူတွေလားခွေးတွေလားနွားတွေလားနတ်တွေလားညီမမသိတဲ့ဟာတခုတော့တိုးဖြစ်ခဲ့တယ်လို့ပြောလို့ခေါင်းထဲမှာဝဲနေမှာလားဝဲနေပါလေညာဟုတ်ပါတယ်အဲ့ဒါကြီးကတကယ်လည်းဟုတ်တာမဟုတ်ပဲနဲ့ဟုတ်နော်ဟုတ်ပါတယ်သိတာဆိုတဲ့အကြာအဲ့လိုမျိုးသိတာကိုပဲသူတို့ကနေပြီးတော့ခါတဲ့ကိုသချင်းဆိုသလိုလေးလေးတက်တက်ကြီးကြီးဆိုတာဆိုတဲ့ဟာဆိုဟုတ်တော့လားနော်အဲဟောပြောနေတာလေဆိုတဲ့အခါကျတော့အဲ့ဒါတွေကကျုပ်တို့ခေါင်းထဲမှာပဲရှိနေတယ်နော်အဲ့ဒါအမှားကြီးဟုတ်တော့အမှားကြီးဒီလူအကြောင်းဒီလူအကြောင်းဆိုပြောကိုပြောနေနော်ဟုတ်တယ်ဒီမှာဒီလူအကြောင်းကိုပြောကိုပြောနေဒီအသားဘောလို့မဲတာလဲဒီအသားဘောလို့ဖြူတာလဲဟုတ်တော့ကျမမအဲဒီတဲ့အကျော်တွေကဘာဖြစ်လို့ဒီလိုတွေသွားတာလဲဒီတဲ့အသားတွေကဘယ်လိုနေရဘာမှမစစ်တဲ့ကျမဟုတ်တော့ကျမဗျာဘာမှမစစ်နဲ့ကတို့ကရက်ကဘာဖြစ်လို့ပူတာလဲဘာဖြစ်လို့ရှည်တာလဲစစ်မနေတဲ့ကျမကတို့ကဘာဖြစ်လို့ပိန်တာလဲဘာဖြစ်လို့ဝါတာလဲစစ်မနေတဲ့ဟုတ်တယ်လားနော်ဒါဘာသာရေးရဆရာပဲမဟုတ်ဘူးကျမရေးဆရာမယ်ဟာနော်ဘာသာရေးရတော့ဘာဆရာမှာတော့ဆိုလို့ရှိရင်ဒီလူကလူကောင်းလားဒီလူကလူဆိုးလားလို့ရှိတယ်မဟုတ်လားဗျာရှိပါတယ်ဗျာတကယ်တော့လူကောင်းကဘယ်လိုဖြစ်တာတော့လို့ဆိုလို့ရှိရင်သူကကောင်းတာတွေလုံးလို့လုံးလို့နေတဲ့ခါကျတော့အဲ့ကောင်းတာတွေလုံးတဲ့အဖြစ်တရားသူ့ဒီမှာတစ်ခါလဲဝိပဿနာဖြစ်နေဆွဲကြံခဲ့တာမဟုတ်လားကြံခဲ့ပါတယ်ဗျာကဲလူဆိုးကြဗျာတော့လည်းပဲသူဆိုးတာတွေလုံးတယ်ကျမဆိုးတာတွေလုံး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 ပြီးတော့လုံးတဲ့ဟာတစ်ခုတည်းဆွဲတာကြီးတွေပဲဆွဲပါလေခင်ဗျာ bari ဆွဲလို့ဆိုလို့ရှိရင်ဆိုးတယ်ဆိုတာဒေါကနာတို့လောကြီးတာတို့ဆွဲဟာတွေပေါ်မှာမြည်ပြီးတော့မနေတယ်လို့လောကြီးတာမနေတယ်လို့ခိုးတာတာခိုးလို့လေယူတာနာယူလို့ဆိုတာလောက်တာတွေကဒါတွေကလောကြီးတာတွေပဲမဟုတ်လားဟုတ်ပါဗျာအလောကြီးလို့သာလဲသူယူတာပေါ့သူကမှမဟုတ်ပဲနဲ့ဘာလို့လိုချင်မှာတော့နော်ဟုတ်ပါဘူးတကယ်ဆိုရင်တော့သူတနေ့အလုံးလို့လို့တနေ့စာရတယ်လို့ဆိုတာမျိုးလေးကတော့ဒါလောကြီးပါဘူးနော်ညီမသူလုံးလို့ရတာပဲဥစ္စာနော်ညီမနော်အာဒါတနေ့အလုံးလို့တော့အာတလဆာထီရရှင်တယ်ကွာလို့ဘာလို့ရှိတယ်ဆိုတော့ရနော်ညီမတကယ်လို့သာသူကနေပြီးတော့မှားယွင်းပြီးတခါလားပြေးလိုက်မယ်ဆိုရင်ငါယူမှာပဲတယ်ဟောဒီလိုဆိုဖြစ်ကြတာမို့လားဖြစ်ကြပါလေခင်အဲ့ဒါတော့လောကြီးတာပဲเนาะပြန်ပါခင်ကိုလုတ်တဲ့လုတ်အားရဲ့တံခိုးလောက်ပဲကိုယူပေါ့เนาะပြန်ပါခင်ဟောဒါဆိုရင်တော့လောမကြည့်ပါဘူးเนาะပြန်ပါခင်အဲ့လိုစိတ်သက်ရှိတာလဲနဲတယ်နဲကြပါလေဘိုးရတာကတော့ဖြစ်လိုချင်လိုက်တော့ဖြစ်ချင်နေရပဲเนาะပြန်ပါခင်ကတော့ကနာလည်းကနာပဲဗျာနော်ကနာညပါလေခင်ကိုယ်ဘယ်လိုလေးပြောလိုက်ပြီးဆိုရင်ကိုယ်ပဲဆိုကြပါစို့ခုကြော်ကြီးဆိုတာတော့မှာပဲသူဝိမာနေပြီးတော့အဲရှင့်အဲအဲ့လောက်ဒီဖုန်းထဲကပြောတဲ့လူကိုဘာလို့ပြေးနေရပါတော့ဒီလူတွေကတကယ်ကိုမြင်နေရတဲ့တို့မှာနားကျင်ပြီးတော့ဟုတ်တော့ကုသနေရတဲ့လူတွေဒီလူတွေပြေးခဲ့တော့ကောင်းတာပေါ့လေပြောတယ်လို့ဆိုရင်ဒါတော့ဘယ်လိုတော့ပြောထိုက်တာပေါ့နော်ပြောရတာပေါ့ပြောထိုက်တာဆိုတော့အာမဲအဲ့လိုပြောနေဟာငါပဲလို့ညာလို့ ਨੇ သူပြောရမှာရှင်းရမှာမဟုတ်လားဟုတ်တယ်ဗျာရှင်းနိုင်အောင်သူကစိတ်ဆိုးတော့ဒေါကနာပေါ့နော်ဟုတ်ပါဟာမင်းလို့လူကဘာသိလို့ငါ့ကိုဒီလိုပြောရတယ်လဲငါမင်းတည်းသိတယ်သူငါမင်းတည်းကြီးမြတ်တယ်သူတော့မာနာရှိတာပေါ့လားတက်တာပေါ့ဗျာကဲဥကျော်ကြီးကသူ့ကိုယ်သူ့ကိုအဲခရီးထက်ကိုမြတ်တဲ့သူမြတ်တဲ့ခရီးထက်ကိုကြီးတဲ့သူဟုတ်လားပြန်ပါအဲအသက်ကြီးတာကိုပြောတာမဟုတ်ဘူးအတိကြီးတာပါဗျာအတိကြီးတာအတိကြီးတယ်မင်းဘာတိလို့လဲငါဘလောက်သိထားတာဒါဆိုဘာသာပဲမဟုတ်ဘူးလားမှန်ပါပါခင်ဗျာအဲအဲ့လိုမျိုးလို့ဆိုတော့သူသိတာကသူဖြစ်တာဟုတ်တော့ပြန်ပါအဲ့တော့သူဖြစ်နေတယ်လို့မှတ်ယူတာကမာနာပဲပြန်ပါခင်ဗျာအဲ့လိုဆိုတော့အခါလေအဲ့မာနာဖြစ်လာပြီဆိုတော့ဒေါကံတော့လားဗောနောဒေါကံတော့ဗောခင်ကဲအဲ့လိုဒေါကံမီးလို့ဆိုရင်ဒေါကံတာပြီးပါပြီဆိုတော့ဗျာဒီမှာညာအိပ်ပြီပဲဆိုတော့ဒီမှာအဲတော့မဟုတ်လည်းကိုယ်ကိုပြန်လာပြီးတကလားဒါကိုနေရင်လို့နေပြီပဲဆိုတော့
ပြီးသွားပြီဒီရံပွဲပြီးသွားပြီဆိုတော့ဗျာကျေပါဗျာရံပွဲပြီးသွားရင်အဲ့ဒီသူဒေါကန်နဲ့ဟာကြီးစိတ်ပြက်ကြီးဟာလူစီမစိတ်ပြက်ကြီးဖြစ်နေဖြစ်ကြခဲ့တာဗျာကျန်နေပါဗျာဟုတ်တော့ဟုတ်ပါဘူးပကတိအားဖြင့်အဲချိုးချိုးဘိဘိအေးဗျာဗျာအစိတ်သက်ရှိတယ်ဆိုလို့ရှိရင်တော့အဲသူချိုးချိုးဘိဘိအေးဗျာဗျာဟာလေးဟာအခုလူဒေါကန်ပြီးတော့ကျတော့သူမချုံဝင်တော့ဝေးများတော့သူဒီမှာစိတ်တရားမတည်တဲ့စိတ်တွေကပြတ်နေပြီ။ဟုတ်တယ်ပြ။မတည်တဲ့စိတ်တွေကပြတ်နေပြီ။လောကြီးရဲ့လည်းပဲမတည်တဲ့စိတ်တွေကလောကြီးနေပြီ။ဟုတ်တယ်။အဲ့တော့ तू ကလောကကြီးရဲ့လူဖြစ်နေပြီ။မှန်တယ်။ဒါမှမဟုတ်လည်းပဲ तू ကဒေါသကြီးရဲ့လူဖြစ်နေပြီ။မှန်။ तू တကယ်ကိုဒေါကံနဲ့ဒုက္ခဒေါသကြီးရဲ့လူလားဆိုမဟုတ်ဘူး။ဒေါကံပြီးတော့အဲ့လူကြီးဖြစ်ကြနေတာဟုတ်မတည်ဘူးလေ။ဥပါဒုပဲအဲ့တော့ခင်တယ်ဆိုရင်ပြန်ပါအเจ้าစာတင်ပြီးသွားလို့တက်တဲ့အခါကျတော့ဆရာမတင်တာတက်လိုက်ပြီပြန်ပါဗျာဆရာမတင်တာတက်တာဘယ်လောက်လောက်ကြာလဲနှစ်နှစ်ပါဗျာကဲတစ်နှစ်ကြာလို့ဆိုနှစ်နှစ်လဲပြီးသွားရောပြန်ပါအဲတော့ခင်တယ်ဒီဘာကြံငယ်လို့ဆိုဘာမကြံငယ်ဘူးလို့ပြောလို့မဖြစ်ဘူးเนาะဟုတ်ပါပါဗျာစာတင်တက်တာမကြံလားကြံပါတယ်ဗျာဟုတ်စာတင်တက်တာလက်လာဆိုလည်းဟုတ်ဘူးဟုတ်ဘူးမျက်စီလားဆိုလည်းမဟုတ်ဘူးမျက်စီကတော့ဒီမျက်စီပဲဟုတ်တယ်လားနော်နားလားဆိုလည်းမဟုတ်ဘူးခြေထောက်လားဆိုလည်းမဟုတ်ဘူးဘာဒီကိုကိုဘာရှိဘူးနော်ပြန်ပါဗျာအဲပြောလို့ရှိတော့ကိုကအုံနောက်ထဲမှာဟိုတော့ဖုံးတဲ့ဟိုကျွတ်လို့ဟိုရင်ဖြစ်တယ်လို့ပြောဗျာနော်ဖုံးပြောပြီးနောက်ပြောတဲ့ဟာကြံခဲ့တာမဟုတ်လားဆိုရင်တန်းထားတယ်လို့ပြောဆိုရင်ကြံခဲ့တာမျိုးလို့ပဲသူတို့လည်းပဲဒီစိတ်ပြက်ကြီးကဟုတ်တော့တယ်မှာအကုန်လုံးဖြစ်ပြီးတော့ကြံခဲ့တာဗျာတော့ပြန်ပါဗျာအဲအဲ့ဒီလိုမျိုးလိုကြံခဲ့တာပြောလို့ဆိုတော့ဝိဘက်ကြီးပဲဗျာတော့ဟုတ်ပါတယ်ခင်ဗျာအဲဝိဘက်ကဒီလူဆိုတာကိုရှေးခါတော့လုံးလုံးမသိဘူးဗျာတော့ပြီးကြပါဘူးလုံးလုံးကိုမသိတဲ့အခါကျနောက်ဘဝတွေနောက်ဘဝတွေပြောဗျာတော့ပြန်ပါအဲတကယ်တော့ပြုလို့ဖျားဖြင့်အဲ့ဒီဝိဘက်ကဟောကံရှိမှရှိဘူးခင်ဗျာပြန်ပါသူတော့မကံခဲ့ရင်မဖြစ်ဘူးမဖြစ်ဘူးလောဘကြီးခဲ့ရင်လည်းမဖြစ်ဘူးအဲအဲ့လိုမျိုးလို့အခုတော့ဒေါကြီးဒေါကနာတို့အဲလောကြီးတာတို့ရှိလို့သာလဲသူဒေါကနဲ့လူလောကြီးတဲ့လူဟောသူပြောရတာဗျာနော်ပြန်ပါမယ်အဲ့တော့ကျုပ်တို့တွေရောခင်ဗျားတို့တွေရောအကုန်လုံးဟုတ်တယ်လားနော်ကျုပ်တို့လုခဲ့တဲ့ဟာတွေတိုင်းဖြစ်နေတာတွေပဲမဟုတ်လားဖြစ်တော့ဗျာကျုပ်တို့လုခဲ့တဲ့ဟာတွေတိုင်းဖြစ်နေလို့ကျုပ်လည်းတကယ်လို့သာဒေါကံပြီးတော့ပြောတဲ့ဆိုတဲ့လှုပ်တဲ့ကြိုင်တဲ့အလေးထားရှိရကျုပ်လည်းပဲဒေါကံနဲ့လူဖြစ်နေတာပဲဘောတော့တမန်ပါအဲ့လိုပဲဘယ်ဟာလဲရချင်တဲ့ကွာဘယ်ဟာလဲလိုချင်တဲ့ကွာတဲ့ဆိုတာမျိုးတွေဖြစ်နေရင်တော့လေလောကြီးရဲ့ဟာတွေလုပ်ရင်လေကျုပ်လည်းလောကြီးရဲ့လူပဲဖြစ်နေမှာပဲဘောလားအဲအဲ့လောကြီးစရာအာယုံနဲ့တွေးလိုက်ရဲ့လောကြီးမှာပဲဒေါကံစရာအာယုံနဲ့တွေးလိုက်ရဲ့ဒေါကံနာတွေတို့လောကြီးတာတွေထလာမှာပဲဘောလားဟဲ့လောလူစင်းတော့ကိလေသာဓာတ်ဖိတ်ခတာစိတ်ပေါက်တာကိလေသာပဲပေါ့နော်ပြန်ပါဗျာအဲ့ဒီစိတ်ပေါက်တာကိလေသာပဲလို့ဆိုမလို့ကုသိုလ်ပြုရင်ဒါလဲကိလေသာပါပဲတရားထိုင်ရင်ဒါလဲကိလေသာပဲဟုတ်တော့လားနော်အဲ့လိုရဲ့ယုံတာနေရှုရင်ဒါလဲကိလေသာပဲမဟုတ်လားဟုတ်ပါဘူးအာရှုချင်တယ်ငါအဲ့လိုကိုလှုပ်ချင်တယ်တဲ့ဗောဗျာနော်ပြန်ပါဗျာဟုတ်ဒီဆရာလေးတို့ဆိုရင်တရားထိုင်ရင်းနေတာပဲလေပြန်ပါဗျာဘာဖြစ်လို့လို့ဆိုတော့သူတို့ကတခါတည်းနိဗ္ဗာန်ဆိုတာလိုချင်ရမယ်လို့လူများတွေကနေကိုယ်ကိုတခါတည်းတွင်းထားတာကိုခန်းနေရတာပေါ့လားဟုတ်ပါဘူးခန်းထားတဲ့ခါကျငါတို့နိဗ္ဗာန်ရောက်အောင်ငါတော့တရားထိုင်မှဖြစ်ပါဆိုတော့အဲသူတခါတည်းစာတင်ပြီးတော့စာတတ်သွားပြီလို့ဆိုဝဲပြီးတော့တရားပဲထိုင်တော့တာနော်နိဗ္ဗာန်ဘာမှလည်းမသိထိုင်နေရတယ်ဟုတ်တယ်လေမသိတာဆိုတော့ထားတော့တော့တရားထိုင်မှရမှာလို့ဆိုတာမျိုးအတွက်တရားထိုင်နေတာပေါ့ဗျာဒါဘာဖြစ်တာလဲမင်းဓာတ်ကိလေသာထနေတာပဲဟုတ်တယ်ရောကြီးနေတာဟုတ်တယ်အဲ့ဒီကဘာကိလေသာတော့လို့ဘေးတော့ဝိဘဝတဏှာဖြစ်မလားဘဝတဏှာဖြစ်မလားဟုတ်တော့လားနော်ဟောအဲ့လိုဖြစ်တာဗျာနော်ဟုတ်ပါဘူးဥပါဒုပဲအဘယ်လူတန်းလုတ်ချင်တယ်လို့ဝါဒုစာရကြတော့ဟောကာမတဏှာတွေဖြစ်တာပေါ့နော်ဟုတ်ပါနေတော့ပြောခဲ့တယ်ကာမတဏှာဖြစ်နေတာဗျာနော်ရှင်းပါဗျာကဲအဲအဲ့လိုမျိုးများသူ့စီမှာသူ့မှာဘာမှမလုပ်ခဲ့နဲ့ဘယ်နဲ့ကြောင့်သူ့တဏှာတွေဖြစ်နေရတယ်လို့ပြောတာတုံးလို့မေးရင်ဘူးရမတိလို့ပြောတာပဲဗျာနော်ဟုတ်ပါဘူးဘူးရတိရဲ့သူ့လုတ်တာဒီ
ကာမတဏှာလားဘဝတဏှာလားဝိဘဝတဏှာလားဟုတ်တော့ဒီမှာတကူအဲ့ဒီတဏှာစိတ်ထက်နဲ့လောက်တာဆိုလို့ရှိရင်လှုပ်ပြီးနောက်ကြတဲ့ခါကျတော့အဲ့ဒီကာမတဏှာဘဝတဏှာဝိဘဝတဏှာရဲ့ဘုပ္ပတ္တိဖြစ်နေတာဖြစ်နေပဲသူမသိဘူးဒီမှာဟောလို့ဆိုတော့လှုပ်နေတာသိတာဟုတ်ဗျဟုတ်ပါဘူးအဲ့လှုပ်နေရနေရက်သွားပြီလို့ဆိုတဲ့ခါကျတော့သူကဖြစ်ကြံနေတာလေဒီမှာဖြစ်ကြံနေတော့ရုပ်ကောမဖြစ်ဘူးလားဆိုဖြစ်တယ်အဲ့လိုဖြစ်တဲ့ခါရတီလုံတော့ဖြစ်တဲ့ရုပ်နဲ့တိတ်မကွာတဲ့ရုပ်ပဲပေါ့ဗျာเนาะအဖြစ်နေတာပဲရုပ်ဒီပြောင်းသွားတာပေါ့တော့ပြောင်းသွားတာပေါ့ဗျာအဲ့လိုပဲနာနေစားတော့မပြောနဲ့တော့ပေါ့တော့ဒီမှာအဲ့လိုစိတ်လည်းဖြစ်ရုပ်လည်းဖြစ်ဖြစ်တာပဲဖြစ်မယ်လို့လဲအဲ့ဒါကိုလည်းမခွဲတတ်တာဆိုတော့မသိဘူးဗျာเนาะဟုတ်ပါဘူးခင်ဗျအဲ့လိုဖြစ်နေတော့အဲ့လိုဖြစ်နေတဲ့လူကိုနောက်ထပ်တစ်ခါလောကြီးစရာလောကန်စရာအာယုတစ်ခုခုနဲ့တွေ့ပြီလို့ဆိုရင်ဟာအလုပ်ကိုပြလိုက်ဦးမယ်ဟုတ်တယ်ဟုတ်တာကိလေသာဖြစ်ပြီးဒီကလာကံထလုတော့တာမဟုတ်လားကံထလုတော့ဘူးကံနဲ့ကိလေသာကတော့တစ္ဆတ်သေးပဲဗျာနော်ဒီမှာဟုတ်ပါလားဗျာဥပမာတို့မဂ်ကြီးရှိချက်ပါဆိုလို့ရှိရင်အဲတမ္ပါတပါတိရေတမ္ပါတတိရေတမ္ပါအဲဝါယဘရေဆိုရင်မိစ္ဆာတပါတိမိစ္ဆာတတိမိစ္ဆာဝါယဘလုတ်ဘူးရှင်မဟုတ်လားဒီမှာဗျာအဲ့မိစ္ဆာတမာတိယနဲ့မိစ္ဆာတတိဖြစ်မိစ္ဆာတတိယနဲ့မိစ္ဆာဝါယာမဖြစ်ဝါယာမဆိုစိတ်တရားထားထလိုက်ဟုတ်တယ်ဗျအဲ့လိုဖြစ်တဲ့ခါကျတော့ဟောမိစ္ဆာဝါစာကမ္မန္တာအာဇီဝတွေကိုလှုပ်တော့တာမဟုတ်လားဟုတ်ပါဘူးဗျာအဲ့ဒါကြတော့ကံနေဖြစ်သွားရောခုနကအဲသူအတွေးနေတယ်ဒီဟာတော့လှုပ်မကောင်းဘူးဒီဟာတော့လှုပ်လိုက်ရင်တော့ဘယ်လိုအကျိုးဖြစ်မှာလဲဆိုရင်တာသူအနေနဲ့တမာတိလှုပ်တာဟုတ်လားဟုတ်ပါဗျာအော်အဲ့လိုလုံးတဲ့အခါကျလုံးမလုံးမများရင်တော့အဲ့ဒါကြီးကိုနိုးနေတဲ့သတိကလည်းဝင်လာတော့မှာပေါ့လားဟုတ်ပါဘူးအဲ့ဒီသတိကြီးဝင်လာပြီဆိုရင်တော့အဲ့ဒီသတိဝင်လာတာကိုမှမေးပြီးတော့ဟောအာယုကလည်းထလာမှာပေါ့လားထလာတာပေါ့ဟောတမ္မာမိစ္ဆာဝါယာမတွေဖြစ်လာဗျာဟောဗျာနော်အဲ့တော့မိစ္ဆာတမ္မာတိကြောင့်မိစ္ဆာသတိဖြစ်တယ်ဟုတ်တော့မိစ္ဆာသတိကြောင့်ရှေ့လန်းလိုက်တော့မိစ္ဆာဝါယာမဖြစ်တယ်ရှိလန့်လန့်ပါတာနော်ဟုတ်တယ်ခင်ဗျအဲ့ဒီမိစ္ဆာတမာတိကဘာလို့ဖြစ်တာတော့မေးပဲဆိုတော့ဗျာနော်ဟာဒါတော့ဘွားကိုပွားမယ်ကွာဒါတွေးခုကြည့်မယ်ဒါတော့တွေးတွေးနေမှဖြစ်မယ်နဲ့ဆိုတဲ့အမျိုးကဘာလို့မိစ္ဆာဒိဋ္ဌိရောက်ဖြစ်တာဟုတ်တော့ဒီမှာမိစ္ဆာဒိဋ္ဌိကဘယ်ရတာတုံးဆိုတော့ဆရာလေးနိဗ္ဗာန်ရကျင်တာဘယ်ရတာလဲလို့မေးမယ်ဗျာဒီမှာဗျာဟုတ်တော့ဒီမှာသူတို့မေယာနိဗ္ဗာန်ရောက်ဖို့အတွက်ကိုအသားပြောနေမှာလားဟုတ်ပါဘူးဗျာ။ဘယ်ကနိဗ္ဗာန်ရောက်ဖို့လဲ။သူအဲ့မှာစိတ်တစ်ခုတော့ဝင်သွားခဲ့တယ်။တစ်ချက်ပါပေါ့လေ။အင်းမ။အဲသူစိတ်ပါတော့ပြောပြီးဖြစ်တော့စိတ်ဝင်သွားပြီးဖြစ်တော့ငါနိဗ္ဗာန်ရောက်ကိုရပါဖြစ်မယ်။ဟုတ်နော်။အင်းမ။နိဗ္ဗာန်ကိုရောက်ကိုရပါဖြစ်မယ်ဆိုနိဗ္ဗာန်ရောက်အောင်အတွက်ဆိုဘယ်လိုပွားမလဲ။အင်းမ။ဟောဒါအဲ့လိုတရားထောက်မှာဟုတ်တော့လားเนาะအဲ့ဒါကိုသူပွားတာကိုကလည်းဒါမိစ္ဆာတမာတိကြောင့်မိစ္ဆာတမာတိကြောင့်ဟောမိစ္ဆာဒိဋ္ဌိကြောင့်မိစ္ဆာတမာတိဖြစ်တာမဟုတ်လားဟုတ်တယ်เนาะဟုတ်တယ်ခင်ဗျပွားတယ်ပွားတယ်ဆိုတာမြင်မှပွားလို့ရတာဟုတ်ပါဘူးတကယ်လို့မြင်တယ်ဆိုတော့မှန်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 မြင်ရင်မြင်ပြင်လာတော့မြင်ပါပဲအမှန်တာလည်းမြင်ရင်မြင်ပါပဲမှန်တာလည်းမြင်ရင်မြင်ပါပဲအခုတော့ကဲသူ့ဘယ်ကနေပြီးတော့အာနိဗ္ဗာန်ရောက်ရလို့တယ်အနိဗ္ဗာန်ရောက်ကသမီးတို့ကြီးလုတ်ကိုလို့တယ်နဲ့ပြောလိုက်တာကိုသူ့မိပြောစကားမြန်သူနားဝင်သွားလိုက်ရင်သူအဲ့ဒါကိုအထက်ထပ်သူတွေးလိုက်လာပြီဆိုရင်သူမြင်လာမှာမဟုတ်လားမြင်လာမှာပေါ့ဗျအဲ့မြင်လာရာနေပြီးတော့ဒီမြင်လာနေပြီးတော့ဒီတွေရက်နေမှာလားဆိုတဲ့ခါကျပွားမှာတော့ဟုတ်ပါဘူးပွားတာပေါ့အဲ့ဒါကြတမာတိဖြစ်မိစ္ဆာတမာတိဖြစ်တာပေါ့မိစ္ဆာဒိဋ္ဌိကနေပြီးတော့ပွားလို့ဖြစ်တာကတော့မိစ္ဆာတမာတိဖြစ်တာပေါ့နော်တမာတိဒိဋ္ဌိပွားရင်ကတော့တမာတမာတိပဲဖြစ်မှာပေါ့နော်အခုကတော့မိစ္ဆာဒိဋ္ဌိကိုသူပွားလိုက်တော့မိစ္ဆာတမာတိဖြစ်တာဗျာနော်အဲ့မိစ္ဆာတမာတိပွားတာတွေကပွားတာလည်းပဲများလာလို့ရှိရင်သူကဝိတ္တတေဝိဇာရတွေသိမလို့တော့ပဲနဲ့သိကြည့်တည်တင်းနေဖို့ဘာလို့မလို့ပဲနဲ့ဘာကနေဘာကနေအတိအရလည်းဖြစ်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 သွားပြီလေမိစ္ဆာတတိယဖြစ်လာတော့ပါနိုးလာတော့ပါပေါ့နော်မိစ္ဆာတတိကဲမိစ္ဆာတတိယနိုးလာပြီဆိုရင်ကတော့လူကအဲ့ဒီလူဖြစ်နေပြီဒီမှာအဲ့ဒီလူဖြစ်နေပြီဆိုတော့မိစ္ဆာဝါယာမလည်းလာတော့မှာမဟုတ်လားလာမှာပါဗျာဒီတစ်ခုရဲ့တစ်ခုလန့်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 လာခဲ့တာနော်ဒီမှာ
အဲ့ဒီမိစ္ဆာဒိဋ္ဌိကဘယ်အရာတုံးလို့မေးလို့ရှိရဲ့သူ့ကိုသူများတကယ်ပြောတာတွေကိုကြားတဲ့အခါမှာဟောစာပေါ့နော်ဒီမှာမိစ္ဆာဝါစာကြားရရာနေပြီးတော့အဲ့ကြားတဲ့ဟာလည်းပဲကြားပြီးပြီးရောလားဆိုရင်ကြားပြီးလည်းပြန်တွေးလို့ရတယ်ရတာမို့လားအဲ့ဒီအဲ့ဒါကြားတော့မိစ္ဆာတင်ကပ်ပါလို့ပြောမှာပေါ့နော်တွေးရတော့ဟုတ်နော်အဲ့ဒီမိစ္ဆာတင်ကပ်ပါဘယ်အရာလို့ဆိုတော့သူကြားတာတို့လောက်တာတို့အဲ့ဒီကနေရတာမဟုတ်လားဟုတ်ပါတယ်ဗျအေးအဲ့လိုဖြစ်တာဗျာတော့ဟင်ပါအဲ့တော့ပြောလို့ဆိုတော့ပြောပြန်ကိုလဲနေတာပေါ့နော်ဟင်ပါတစ်ခုကနေတစ်ခုကမှားတာကိုကြားလိုက်ရင်မှားပါတာကြားတာကိုသူသဘောကျသွားပြီဆိုတာဗျာဟင်ပါသဘောကျသွားရင်ကြားတာပြီးသွားလဲပြန်တွေးလို့ရတာပဲမဟုတ်လားဟောမိစ္ဆာတင်ကပါလောက်တာပေါ့နော်ဟင်ပါအဲ့ကြားဘူးတဲ့ဟာကိုပြန်တွေးတာဟင်ပါကြားဘူးတဲ့ဟာကခြေတလန်းဟုတ်တော့မိစ္ဆာဟောရမိကပါလို့ဆိုတော့တွေးတာကခြေတလန်းင်မကြားဘူးတာပေါ်မှာတစ်ဖက်ထောက်ထားပြီးတော့ရှိရဘာမှမရှိသေးတဲ့တွေးတယ်ဆိုတာဟာလည်းဟိုတစ်ဖက်ကချလိုက်လို့လှမ်းတာပဲမဟုတ်လားလှမ်းပါတယ်အဲချလိုက်ပြီဆိုရင်တော့ဒီအတွေးကတွေးရင်ရနေပါလားဆိုတော့ဒီအတွေးတွေကတွေးမှတွေးမှများလာပြီဆိုရင်နောက်ကဒီဝါစာကိုကြားခဲ့တဲ့ဟာကိုပြန်ချောက်ကိုနှုတ်လိုက်နှုတ်လိုက်ပြီးတော့တင်ကပ်ပါအနေနဲ့လမ်းမှာဆိုဒိဋ္ဌိစီကိုလမ်းလိုက်ပါမို့လားဟုတ်ပါတယ်ဒိဋ္ဌိစီကအဲအဲ့လိုဆိုတော့ဒါလမ်းကြီးလေဗျလမ်းလမ်းပြီးသွားတဲ့နေရာကိုလမ်းလို့ခေါ်တာမို့လားဟုတ်ပါတယ်ဟုတ်ပါလမ်းနဲ့လမ်းနဲ့အတူတူပါပဲဗျာနော်ဘာလို့လမ်းဆိုတာမျောတာဟုတ်ရလားရှေ့မျောတာကိုလမ်းကြည့်ခဲတယ်ဟာပြောရတာမို့လားဗျာနော်ကိုလည်းပဲရှေ့ကိုတခါလဲချောလမ်းတာကိုခြေကိုမျောတာပဲပေါ့နော်ဟုတ်တာပေါ့ဗျာအဲ့တော့ကြားတဲ့ဟာကနေပြီးတော့ဟောတွေးတဲ့ဟာစီကိုလှမ်းလိုက်တွေးတဲ့ဟာနေပြီးတော့မြင်တာစီကိုလှမ်းလိုက်မြောင်းကိုတခါတည်းကိုအထက်ထက်ကြည့်လိုက်လို့မြင်သွားရောဗျာနော်ဟင်ပါအဲ့မြင်တာနေပြီးတော့ဗာပွားတာစီကိုလှမ်းလိုက်ဟုတ်တော့လားတော့ဟင်ပါအဲ့ပွားတာလှမ်းတဲ့ခါကျတော့လည်းပွားတာကြီးကများလာပြီဆိုရင်နိုးတာဝင်လို့ဟာဟုတ်တော့ဒီမှာလူကအဲ့ဒီဟာနဲ့ဆက်လျင်လို့အတိတွေနိုးနေတယ်ဒါသတိခေါ်တာပေါ့နော်အဲ့ဒါလေဒီမှားတဲ့ကြားတဲ့မှားတဲ့အကြာနေပြီးတော့လာတာဟုတ်ဗျာနော်ဟုတ်ပါဘူးမှားတဲ့အကြာနေပြီးတော့မှားတဲ့အတွေ့မှားတဲ့အတွေ့ကနေမှားတဲ့အမြင်မှားတဲ့အမြင်ကနေမှားတဲ့အတွေ့ဒီမှာမှားတဲ့အတွေ့ကနေပြီးတော့မှားတဲ့အနိုးအနိုးဘာနိုးဟောမှားတဲ့အနိုးကနေပြီးတော့မှားတဲ့လုံလိုက်ရင်လည်းခရဲထလာတဲ့ဟာတွေပေါ့နော်ဟုတ်အဲ့ဒါဆိုတော့ခုနကတော့မှားတဲ့အကြာကတော့သီလရဲ့ဗျာနော်အဲ့ဒီသီလမှားတဲ့အတွက်ဟုတ်တယ်သူတို့ပြောတဲ့ဟာကြားတာကသီလမှားကြီးတော့အဲ့ဒီသီလမှားကြီးကြားတဲ့အတွက်ဟောပြောပါပြီတော့ဘူးပြည့်ဖြစ်သွားတာဗျာသူအတွေးကြီးရောက်သွားရောရှေ့လန်းတာပဲကြားရင်ကြားတာတွေမနေတာဘူးရှေ့ဝေးတယ်လားတွေးတဲ့စီကိုရှေ့လန်းတာဆိုတော့အဲ့တွေးတာရဲ့နောက်ကြတဲ့ခါမြင်တာရဲ့ဟုတ်လားတွေးတာရဲ့မြင်တာရဲ့ဝိဘတ်တွေပဲဗျာနော်ပြန်ပါဗျာအဲအဲ့ဒါကျွတ်တော့ဒါဝိဘတ်မှလည်းမသိဘူးဗျာနော်ပြန်နောက်အဲ့ဒီလိုမျိုးလို့မြင်သွားပြီလို့ဆိုရင်တော့ခုနလိုပဲသူပွားတော့မှာမဟုတ်လားပွားမှာပါပွားပြီလို့ဆိုရင်တော့သူအနေနဲ့တော့ဒါမိစ္ဆာသမာဓိလို့ဆိုတဲ့အတိုင်းပါတဲ့ဒီဝင်စားဝင်စားတာကိုလုတော့မှာပဲမို့လားဟုတ်တယ်ဟောဝင်စားတော့နှိုးချတယ်နှိုးချတဲ့အခါကျထချွာတယ်ဟောအဲ့ဒီလိုနှိုးကတိစာတွေပဲဗျာတော့တင်ပါဗျာဟုတ်တော့ခုနတော့ဒီဝါစာကကံသူများပြောတာเนาะတင်ပါသူများပြောပြီးသူများတွေကဒီလိုဟုတ်တယ်ဒီလိုဟုတ်တယ်နဲ့ပြောတယ်ဆိုရင်တော့ကိုကဒါအဲ့ဒီဒီလိုဟုတ်တယ်ဆိုတာစိတ်မျောသွားပြီဆိုရင်တော့အော်ကိုလုတ်တာဖြစ်မသွားဘူးလားဖြစ်သွားတာပေါ့ဗျအဲကိုလုတ်တာအကိုကတည်းကသဘောတူသွားတာဆိုတဲ့အခါကျဟောကိုလုတ်တာဖြစ်သွားတဲ့အခါကျတော့ကိုကတည်းပြန်တွေးပြန်ပြင်အဲ့တွေးရမြင်လာကြတော့ဘူးပဲဖြစ်ပါပြီနော်အဲ့တွေးရမြင်တာကိုတွေးမှလည်းမသိပါဘူးလူကမြင်မှလည်းမသိဘူးမြင်လည်းမြင်တာပဲကိုကြားဘူးတာလေတော့နော်မြင်တာပေါ့ဗျာမြင်တာပဲတွေးလဲတွေးတာပဲကိုကြားဘူးတာမတွေးရနေမလားတော့တွေးပါဗျာတွေးတာပဲကြားဘူးတာတို့မြင်ဘူးတာတို့မတွေးဘူးမမြင်ဘူးဆိုရင်ဘယ်မှာဖြစ်မှာတော့တော့ဘူးရောမရှိဘူးလို့ပြောရမှာပေါ့တော့တွေးတတ်ဘူးမမြင်တတ်ဘူးလို့ဆိုရင်ကတော့ဘူးရောမဖြစ်တာပဲတော့ရှင်တော့ကြားဘူးတဲ့ဟာက
တွေးလို့လည်းမရဘူးပြင်လို့လည်းမရဘူးလို့ဆိုရင်ဒါဝိပတ်မဖြစ်လို့ပဲเนาะမှန်ပါဗျကြာဘူးတုံးကမตายာလို့ကံမမြောက်တာပေါ့เนาะမှန်ကြာဘူးတုံးကလာကြာဘူးရတဲ့ဟာကိုตายာလိုက်ရင်ဟောတွေးပြီတွေးပြီမြင်ပြီဝါမီဟောမြင်ပွားပြီဟုတ်တယ်မြင်ပြီအဲ့တွေးရနေမြင်တာဝိပတ်ဖြစ်ပြီဆိုရင်တော့ตัวบัวบีเออบัวบีเสร็จแล้วแหละอ๋อก็แล้วกินตาผิดไปเลยเปล่าอย่างเนาะบัวบีรู้สึกว่าสิทธิ์แท้เนี่ยก็ถลาอยู่อ่ะเนาะเออถลาถลาอะไรมันก็แล้วเนี่ยรู้ว่าตะคาเนี่ยญัณฑาฤาฤกว่าแหละลั่นซ้ําไปแล้วลาอยู่อ่ะตู้ตู้เนี่ยอติผิดแล้วอ๋ออย่างเนาะงาติไปกว่าด่าแล้วสุดแล้วเปี่ยวซ้าได้ญัณฑาฤาผิดอ่ะบ่เอยอ๋อพี่ไอ้คาจ้ะတော့ตะคาเนี่ยกูလုံးချင်ကြရင်လည်းစိတ်တရားဒါအတင်းဖြစ်လားအတင်းဖြစ်ဒါဆိုတော့လေဝါရမဖြစ်လာတာမဟုတ်လားဗျာနော်ကဲအဲ့ဒါတွေကကိလေသာတွေပဲဗျာနော်တမန်အဲကိလေသာတဲမှာဝါရမမပါဘူးဆိုရင်ဖြစ်ဖြစ်တတိမပါဘူးဆိုရင်ဖြစ်ဖြစ်တမာတိမပါဘူးဆိုရင်ဖြစ်ဖြစ်ကိလေသာဖြစ်လို့မရပါဘူးဗျာနော်တမန်ဗျာအဲကိလေသာဖြစ်တဲ့ဒီမိတ်ဟိုတော့မကင်နေပဲဗျာမကင်သုံးပါပဲတမာတိရဲ့မာရာလို့လို့ကိလေသာပြောတာเนาะတမပါဗျာမာရာမဟုတ်လို့တမ္မာဆိုလို့ရှင်ကတော့ဒါကိလေသာမဟုတ်တော့ဘူးအဲဒီကိလေသာကိုပြည့်စေတဲ့ဟာဖြစ်သွားပြီเนาะတမပါကဲလို့ဖြစ်သွားတာပြောသူဒါလည်းပဲကျွတ်တွေရဲ့ကြည့်ရမှာဗျာเนาะကြည့်နေရမှာပါဟုတ်တယ်ဘယ်သူဆိုလို့ရတော့သူများပြောတာကြားတာကိုကွာစလို့ကြည့်စေရမှာဗျာเนาะတမပါဗျာဟုတ်တယ်လားကြားတော့ကြည့်ရပါဗျာเนาะတမပါဗျာစာဖတ်လိုက်တယ်ဆိုရင်တတိသာဟုတ်တယ်ဖြစ်နိုင်ရလားမဖြစ်နိုင်ဘူးလားပေါ့နော်တတိသာမှာပေါ့ဗျာဟုတ်ပြီမဖြစ်နိုင်တာဆိုဒါမဖြစ်တော့ဘူးသူလိုပေါ့ဗျာနော်အဲလိုမျိုးလိုဖြစ်ရမှာပေါ့နော်အဲ့တော့ကျွတ်တော့ရေတုံးကြားတုံးကလေးကတမန်ကံကိုရောက်အောင်ကတော့ကျက်စစ်ဆေးရမှာအဲ့လိုစစ်ချင်းဆေးရတဲ့စိတ်မပေါ့ဘူးဆိုရင်အမပါဘီအမပါဘီခတုံးတုံးဝင်နေတာဆိုရင်ညီမတမပါဘီဥမာတကူပဲဒီထဲထဲကြောက်ရဖောက်ပြီးပြောရမယ်ဆိုရင်ကြုံွားညီမဘယ်နေရာမှာလူကြီးမြေမြုံလို့တယ်လို့ပြောတာကြားလေနော်ကြုံပြညီမပါဘီဖြစ်နေမှာမလားကွာဟုတ်ဟုတ်နော်ညီမသူကပြောတော့နေမှာတော့ဖြစ်လို့ပြောတာနေမှာပေါ့ဟုတ်လားညီမအဲ့လိုဆိုတော့သူတို့ပြောတာကမှန်သလားဖြစ်နိုင်ပါမလားလို့ငါတွေးတာမှန်သလားဒီမှာပြီးလို့ရအတွက်ဆိုရင်သွားကြည့်လိုက်ဟုတ်ပါဘူးဟုတ်လားတော့ဟုတ်ပါမယ်မြေမျိုးလဲဆိုတာသွားကြည့်လိုက်မရှိဘူးလေသူကမြေမျိုးလားမရှိဘူးလို့ဆိုရင်ကဲငါတွေးတာမှန်တယ်လို့ဖြစ်မှာမဟုတ်လားဗျာဟုတ်ပါဘူးဗျာအဲ့တော့ဘယ်ဟာဖြစ်ဖြစ်ကြားပြီဆိုရင်ကိုကြားတဲ့ဟာကိုသင်ကြားပါဘာဖြစ်နိုင်ပါမလားဒီမှာဒီမှာဟုတ်တယ်နော်ဘယ်ဟာဖြစ်ဖြစ်ပါပဲဒီမြေမျိုးလားလေးတစ်ခုပဲမဟုတ်ပါဘူးနော်ဒီမှာဗျာအဲ့လိုပေါ့ကွအဲ့လိုမျိုးလိုလူကလောက်အောင်ဟာဗျာနော်တမန်ပါဗျာအဲ့လိုပဲပြရပြီဆိုတော့ဒါလည်းဖြစ်နိုင်ပါမလားဟောညလောလောပါပဲမဟုတ်လားဗျာတမန်ပါဗျာတွေ့ရမှာပါဗျာအဲ့လိုဖြစ်နိုင်ပါမလားလို့ဆိုရင်ဒါတည်းဘယ်လိုဖြစ်တာတော့တကယ်ဖြစ်နိုင်ပါမလားတဲ့အဲ့လိုမျိုးလိုတွေးတာကိုတွေးကိုသိမှန်တယ်လို့ဆိုတာလောက်လို့ရှင်ကတော့ဝိဘတ်စီကိုရောက်သွားလို့ပဲဗျာနော်တမန်ပါဗျာအဲ့အဲ့လိုမရောက်အောင်ကတော့တကယ်ကိုကိုသူ့တိုင်းထွာပန်းတိုင်းဆက်တိအောင်လုပ်ရလိမ့်မယ်ဗျာနော်တင်ပါဗျာအဲ့လိုတိအောင်လုပ်လို့ရှင်ကတော့ခုနကလိုဒီကိလေသာတွေလည်းမထတော့ဘူးဗျာနော်တင်ပါဗျာမကျုပ်ဆိုရဲ့အဲ့လိုကိလေသာတွေကိုဒီကုံနဲ့ကုံနဲ့အဆင့်အထိတင်ပါရောက်တာတင်ပါကျုပ်ရဲ့အဲ့ဒီလိုမျိုးလိုအကြောင်းအကျိုးတွေကိုတင်ပါဘယ်လောက်အကြောင်းအကျိုးတွေသိကျင်လွန်းလှလို့လည်းမဟုတ်ဘူးဘာလည်းမဟုတ်ဘူးကိုအနေနဲ့ကတော့ဒီသူတို့ဖြစ်တဲ့အကျိုးတွေဆိုတာတွေအကြောင်းနေနဲ့ကိုစဉ်းစားတာပေါ့တော့တမန်ဘယ်လိုစဉ်းစားလို့ဆိုရင်တော့မတို့ဝါပြည်လေးကျင်းကျင်းလေးပဲလို့တမန်မတို့ဝါပြည်ထဲမှာပြည်ပြူတယ်လို့အားမတို့ကမကြောက်ဘူးဟုတ်လို့တော့တမန်အများမကြောက်ဘူးဟုတ်ကဲ့အဲဆိုကြပါစို့တို့အနှစ်တွေလည်းများစွာကြတယ်ကတို့မေတို့တို့ဖေတို့စားရရှိရပါတော့တမန်ဗျာအဲ့တော့လည်းမြေမြိုတယ်လို့မကြပါဘူးလို့မတို့ဖျားရဲ့လက်ထက်ကပေါ့နော်တမန်အဲတို့ဖျားရဲ့လက်ထက်ကတို့ဘာပြတော့မကျေဘူးလို့တမန်သူကျင်လည်ခဲ့ရတဲ့16တိုင်းဆိုတာလေးကလေတမန်ဗျာ16တိုင်းဆိုတာလေးကကျွတ်တို့ဘာပြတော့မကျေဘူးမ
အန်လီတိုင်းတော့ပဲကျေပါဘောနော်ကျေပါဗျာအဲ့ဒီဆက်ချောက်တိုင်းမှာသူ့အသက်က45နှစ်ပဲရှိတာကျေပါကျုပ်တို့ခရီးပွင့်တဲ့အသက်က45နှစ်ဆိုတော့ဒီ45နှစ်အတွင်းထဲမှာဒီမီးအကျယ်လေးနဲ့ကျဉ်းကျဉ်းလေးအတွင်းထဲမှာလူ3-4ယောက်တော့မြင်းမျိုးတယ်လို့ပြောတယ်ဗျာကျေပါဗျာဒီဥတက်လည်းမြင်းမျိုးတယ်လို့ပြောတာပဲဟုတ်လားကျေပါဗျာနောက်တစ်ခါသူ့ရောက်ခမဖြစ်တဲ့သိတ်သုံးပါဘုရားသူ့လည်းမြင်မျိုးတယ်လို့ပြောတာပဲเนาะနောက်သူ့ကိုတခါလဲဟောနေဖြစ်တဲ့လာဆွဆွဲတဲ့မျိုးသမီးလည်းမြင်မျိုးတယ်လို့ပြောတာပဲမဟုတ်လားတင်ပါဗျာအာသူ့ဟာမြင်မျိုးတာတွေကများလာ ਈ လားဗောနော်တင်ပါညီလေးကလည်းမြင်နေရလဲကျင်ကျင်လေးနှစ်ကလည်းဘလောက်မှမရှိပဲတဲ့တောင်မှာတင်ပါ3-4ယောက်လောက်မြင်မျိုးနိုင်တယ်ဆိုရင်ကျုပ်တို့တိုင်းပြည်ကြီးကကျဲကြီးရယ်တော့တင်ပါဗျာရှမ်းပြည်တွေကချင်းပြည်တွေကရင်ချင်းပြည်တွေကရင်ပြည်တွေပေါ့နော်ဟုတ်ပါဗျာပြည်မမျိုးအောင်သူပါတော့ကြားဘူးအောင်ပြီဟုတ်တယ်အဲ့လိုဆိုတော့ဟိုပြည်မျိုးတော့မဟုတ်နိုင်လောက်ဘူးဟာလို့ဟောကျုပ်တို့ကပြောပြီးရောဗျာနော်မဟုတ်နိုင်လောက်ဘူးသူကလူစီဒေဝရမြင်မျိုးကမဟုတ်နိုင်မင်းပဲလို့ပြောချင်တာတော့ပေါ့တင်ပါဩမြင်မျိုးတယ်ဆိုတာဒေလို့မြည်ကြီးတဲ့မြို့လာတာဟောအမီမျိုးတွေပြောရနေပါပါဗော။ဘာလို့ဆိုငါတို့ထမင်းစားတာကိုပဲတခါတည်းထမင်းစားခြင်းလို့စားတာဆိုလို့ရှင်တော့ထမင်းသုံးဆောင်တယ်လို့ပြောတာပေါ့နော်။တင်ပါ။အဲ့လိုပုံပဲနဲ့ထမင်းကိုတခါတည်းအဲသူကြိုက်တယ်လို့စားတယ်ဆိုရင်တော့ဟုတ်နော်။တင်ပါ။ဘာပြောလဲဆိုရင်တော့ဘယ်လိုပြောလဲ။မျိုးတွေဆို့တယ်။မျိုးဆို့တယ်လို့ပြောတာမဟုတ်လား။တင်ပါဗျာ။သူကစောစည်းသည်မျိုးဆို့နေပြီပေါ့ဗျာ။မျိုးဆို့နေပြီလို့စားနေပြီဆိုတော့မျိုးထုတ်နေပြီလို့ပြောတာနော်ဟုတ်ပါဗျာအဲ့တော့စားတာကိုဆဲတဲ့သဘောမျိုးလို့မကြိုက်တဲ့သဘောမျိုးနဲ့ပြောတာဆိုရင်မျိုးထုတ်မျိုးလားသေးတာကိုကြတော့မကြိုက်တဲ့သဘောမျိုးနဲ့သေးတာဆိုတော့မျိုးမျိုးလားမျိုးလားဟောအဲ့လိုပြောတာပဲရှင်းပါတယ်ကဲကျွတ်တော့ဒါစဉ်းစားတာနော်ရှင်းပါဗျာစကားလုံးအထိစဉ်းစားလိုက်ရတာပေါ့နော်ရှင်းပါဗျာစဉ်းစားအဲ့လိုစဉ်းစားလိုက်တော့အေးဟုတ်တယ်ဟာလို့မျိုးမျိုးဆိုတာမရှိဘူးလို့တမန်ကျွတ်တော့မှတ်ချက်ချပြီးသွားပြီဆိုတော့ဗျာတမန်ချာပြီးတော့တစ်ခါဘယ်မှာမြင်မျိုးလဲလို့ကြားပြန်ဟုတ်တယ်မလားနော်ရင်းလို့ကိုမရဘူးသူမြင်မျိုးတဲ့ဟာကိုဟာဟုတ်နိုင်ဘူးกว่าလို့ငါတို့ဒီတကွာကြီးကအကျယ်ကြီးလို့ကွာကြီးအကျယ်ကြီးတော့မဘယ်မှာမြင်မျိုးလဲဆိုရဟာမျိုးမရှိတာကြီးပဲလို့အဲမင်းကကွာကြီးကိုတွားကြည့်နိုင်လို့လားလို့ဆိုတွားကြည့်နိုင်တာပေါ့ငါဒီနေရာပဲနေပြီမဲ့လဲပဲဥပမာတို့အမေရိကန်မှာမြင်မျိုးရင်ကျွတ်တို့သိတယ်ဒီမှာကြားပါတော့တင်ပါဗျာအိုးအမေရိကဖြစ်တဲ့တောင်ကအမေရိကရဲ့နိုင်ငံကြီးအများကြီးပေါ့ဗျာနော်တင်ပါဗျာအဲအဲ့အများကြီးနိုင်ငံကြီးလဲမြေပြည်သူမျိုးနော်ကြားဘူးဟုတ်ကဲ့ဟိုခါရဲဥရောပလဲမြေမျိုးလဲလို့ကြားဘူးနော်တင်ပါအဲဥရောပတွေအမေရိကတွေအာဖရိကတွေကျွတ်တို့အာရှတွေဆိုကြီးရဲ့နည်းနည်းအကျယ်ကြီးနည်းတပါးမဟုတ်ဘူးအကျယ်ကြီးပေါ့နော်တင်ပါဒီတဲ့မှာဒုဗေဒုခိကမြေမျိုးလို့တဲ့ဘုရားကြီးတို့ခေတ်ကမြင်မျိုးလို့ကြားဘူးပါဘူးနော်။ဟောတက်တရားလဲကြားအကြာကြီးအထီတော်ပါ။ပြီးတော့လဲဒီကဘာကြီးရဲ့လဲအကျယ်ကြီးရဲ့တကယ်မြင်မျိုးဆိုတာမရှိတာပဲပေါ့နော်။မရှိတာဖြစ်တဲ့အတွက်မင်းမြင်မျိုးတာကိုမြင်ဘူးတယ်လို့ဆိုတာမင်းရဲ့မြင်ဘူးတယ်မင်းကိုယ်လည်းမြင်ဘူးတယ်လို့ပြောတာတော့ငါကနေညင်းဖို့ရခက်တာပေါ့လို့ဟုတ်လား။တမန်ဒါပေမဲ့လဲမင်းဟာမြင်မျိုးလို့တော့မဖြစ်ဘူးကွာလို့မျိုးလို့ဖြစ်ဘူးဆိုတော့ကျုပ်ကလည်းအတိုင်းထွန်ရှိရှိနဲ့ပြောတာလေတမအဲ့တော့လို့မင်းဒီလိုလုံးလို့မင်းဒီကနေပြန်သွားလို့ထောင်ထဲကနေပြန်သွားတဲ့အခါအဲ့မင်းမြေမြူတဲ့နေရာကိုမင်းမင်းမြေမြူတာကိုမြင်ရတယ်ဆိုရင်ရွာကိုပြန်သွားတမပြန်သွားပြီးတော့အဲ့ဒီတော့ကဟောမြေမြူတာဘာလို့လဲဘာလို့သားလဲဟုတ်တယ်လားနော်တမအဲ့လိုပြန်မင်းသင်စီကြည့်မယ်လို့ငါ့ကိုပြောပါလို့ပြန်ပါအဲ့လိုပြောရင်ငါမင်းဟာဘယ်လိုပဲလက်ခံထားပါမယ်ပေါ့ပြန်ပါအဲ့လိုကြည့်မယ်သင်စီကြည့်မယ်ပေါ့လို့ဒါပြန်ပါဟောအဲ့လိုပြောတာဗျာနော်ပြန်ပါတကယ်ကြတော့သူထောင်းနေလို့ပြီးသွားကြည့်ရတဲ့အဖြစ်အထိတောင်မရောက်ခင်အဲလာတော့လာနေနေတော့ကြာတဲ့အခါကျတော့ဟုတ်ဘူးလေအဲ့ဒါတကယ်အဲ့ဒီလိုအမြင်မျိုးတော့တွားကြည့်ထားတာကိုမဟုတ်ဘူးနဲ့ဆိုတာမျိုးလို့တွေ့ရတယ်ပေါ့ဗျာတော့ပုံမှန်လို့ဘာလို့တော့ဆိုတော့လူကြီးတွေအားတဲ့သူ့အမေပေါ်မှာတော်တော်ကလကဆန်လုပ်တဲ့ကလေးဖြစ်လို့ဘို့လို့ဒါကမြင်ကြီးတွေမြုပ်ထားတာလေဒီရောရမလောက်ရောက်ပါဗျာ
ဟုတ်နော်ဒီမှာဗျာဒါမေးထားတာပေါ့ဗျာဒီမှာအဲ့ဒါဖြစ်နေတယ်လို့ဟောမြင်ရတဲ့လူကသိရတာလေဗျာတော့ကြက်ကြက်သွားမိရအောင်နော်အဲ့ဒီကလည်းပဲဟိုခုလူမြင်မှုရဟာနေတခုတည်းဖြစ်တယ်အော်ခုနေအဲဗတ်လေရောက်ခဲ့ပြောက်ခဲ့ဒီဟောကြီးဟမ်ဟောင်းကြီးဆိုတာအဟိုရပါလားအဲအဲ့ဒီရပြောက်ခဲ့တာအဲမကြီးမကြီးတော့ဆိုရဲရွာပေါ့ဗျာဒီမှာသူလည်းအဲ့ဒီဇာတိကိုဗျာအဲ့ဒီပြောတဲ့လူကလည်းအခုတခါနောက်ထပ်ပြောတဲ့လူကကြတော့အဲ့ဒီအတော့ထဲကတိုက်ကြီးရနေပြီးတော့အဲ့ဒီကြားလို့လို့တော့ကိုကြည့်တာတဲ့။အဲ့ဒီရောတော့ကြည့်ပြီးတော့သူမဟုတ်တာရောအခုကြမှာဒီကြောင်းသားတွေကိုတော်တဆတင်းနေပြောတာပေါ့ဗျာ။ဟဲ့။အေးမင်းကမသွားတာအရာလို့အဲ့လိုပဲပြောရတာပေါ့ဗျာနော်။ဆိုတာတော့စင်ကြီးဘုံကိုဒါကြောက်ကတိတာကိုပြောနေတာနော်။ဟုတ်ပါဗျာ။အဲခင်ဗျားတို့လည်းအတွေ့အကြုံကတော့ဒါနဲတော့နဲမှာပေါ့နော်နဲရပါလေခင်ဗျာသာမဖရင်လည်းပဲနဲမယ်ကိုကိုတီတီမရောက်ရင်လည်းနဲမယ်ဟိုတူတီတူတွေနဲ့အဆက်ဆံတိတ်မရှိရင်လည်းနဲမယ်ဟုတ်တော့နော်တင်ပါရဲ့ဆက်ဆံလည်းတိတ်မရှိရဘူးဗျာနော်တင်ပါရဲ့ဥပါတကူပဲအာဘာဝညဆိုလို့ရှိရင်ဘာဝညရဲ့ဒီမိတ်ဆွေလေးတွေနဲ့ပဲဆက်ဆံရပါနော်ဟုတ်ပါရဲ့ဘာဆိုဆိုလဲဘာဆိုရဲ့မိတ်ဆွေလေးတွေနဲ့ပဲဆက်ဆံရပါနော်ဟုတ်ပါရဲ့အဲတော့ကင်းတဲ့ဆွေလဲတော့ကင်းတဲ့မိတ်ဆွေလေးတွေနဲ့ပဲဆက်ဆံရပါနော်ဟုတ်ပါရဲ့အဲတကယ်ကြတော့ကြည်ကြည်ပြန့်ပြန့်ကြီးနဲ့အဲကျုပ်တို့ဘုရားသားတွေတင်ရတယ်ဆိုတဲ့သူတွေကတော့တစ်တေခွာရှည်ကြီးတွေမဟုတ်လားဟုတ်ပါရဲ့ဒီကနေဆိုနေပေါ်2500တောင်ကြာပြီရတော့တုတ်ပါဘုရားအကြောင်းတွေတို့ဒီဘုရားအကြောင်းတွေတို့ကျွတ်တို့ပြောရတာလည်းလေတင်ပါ့မယ်အဲ့လိုဆိုတဲ့အခါကျွတ်တို့ကတော့အများကြီးသိရတာပေါ့နော်တင်ပါ့မယ်အများကြီးသိရတယ်ဆိုတာဟိုကျွတ်တို့ရဲ့အဖေတို့ခေတ်လောက်ကအမေတို့ခေတ်လောက်ကခရီးရဟာတယ်မကဘူးလေတင်ပါ့ဟိုကျွတ်တို့အဖေတွေအမေတွေရဲ့အဖေအမေတွေပေါ့ခါလေးကိုစစ်ဆက်ပြတ်သွားတော့အနေထားအထိ2500အထိကြာတဲ့ခေတ်ကကျွတ်တို့ဖရားရဲ့လုံပုံရှားပုံသွားပုံလာပုံပြောဖို့ဆိုဖို့နေစီအထိကျွတ်တို့ကြည့်ရတာဆိုတော့ခါကြတော့เนาะဟုတ်ပါရဲ့ဗျာရှိတာပေါ့เนาะတင်ပါတယ်အဲအဲ့လိုမျိုးလိုရှိတဲ့ခါကြတော့ဟိုခရိယံလည်းပဲအဲ့တိုင်းပါပဲဗျာတော့ခရိယံဆိုတာလည်းပဲသူတို့ခရိယံနေပေါင်း1000လောက်ရှိသေးတာပဲเนาะတင်ပါအဲ့နေပေါင်း1000လောက်ကခရိယံရဲ့ဖြစ်တဲ့ပြတဲ့အကြောင်းအရာတွေကိုသူတို့ကလေးတွေနေရတာဗျာเนาะဟုတ်ပါဘုရားဘုရားလည်းဒီတိုင်းပဲเนาะဟုတ်ပါဘူးအဲ့တော့သူတို့လည်းရှိရတော့များများကိုသိတာတော့ကျွတ်ဘုရားဘာသာတွေကတင်ရတာနဲတယ်ကတော့နဲတဲ့အခါကျတော့ကို့ရွာကကို့လူအတိအချင်းချင်းဆက်ဆံတာပြောဆိုတာဟုတ်နော်အဲကို့ဈေးရောက်တယ်ဆိုကို့ဈေးရောက်တာနဲ့အဲဈေးရောက်တဲ့အဈေးသားချင်းအချင်းချင်းပြောရဆွေးကြတာဟုတ်လားအဲ့လိုမျိုးတော့ပဲသိတာမဟုတ်လားဟုတ်ပါဘူးအဲ့လိုမျိုးတော့သိရဆိုတော့ကို့သိတာမရှိဘူးတင်ပါအဲမရှိတဲ့အခါကျတော့ကွာတည်းပြီးတော့လည်းတိတ်လည်းမတွေးနိုင်ဘူးမတွေးတတ်ဘူးပေါ့တော့ဒီလည်းတော့ကိုယ်ရုံအောင်ပြောထားလို့မလို့ငယ်ငယ်ကယုံခဲ့တဲ့ဟာလည်းပဲဗုဒ္ဓကြီးကိုသွားယုံနေဆွဲကြကြဗုဒ္ဓကြီးယုံတာကိုအမြင်မှားတယ်လို့ပြောတာဟာဗျာတော့ပြောတာပေါ့ဗျာအဲ့အမြင်မှားဖြစ်ပြီလို့ဆိုရင်တော့မပြောနဲ့တော့ကြာတာတည်းကတော့အကုန်လုံးဆက်ပြီးတော့မှားတော့ပေါ့ဗျာတော့ဟုတ်ပါအဲ့လိုဖြစ်တာဗျာဒါကြောင့်အဲ့ဒီအမှားတွေကိုအကုန်လုံးခါပြည့်ကြတာတို့မသိတဲ့ဟာတွေပဲဆိုတာမျိုးပေါ့နော်ပြန်ပါဗျာအဲလိုခါပြည့်ပြီးဆိုတာလားကိုကလက်တွေ့သိနေရတဲ့အဖြစ်ကလေးတွေနဲ့ပဲယုံကြလို့ဘယ်လိုပြောကြလို့နော်ပြောလို့ဗျာလည်းပြောတာတကယ်ယုံလို့ရံပြောတာဆိုလို့ရှိရင်မင်းတို့ဟောဒီကံနေဥပ္ပတ္တိကိလေသာတွေဖြစ်တဲ့အတွက်အဲ့ဓာတွေလည်းပတ်နေတာကပဲဒီသူကတော့ဖြစ်လူပြက်ဖြစ်နေပြီဟောဖြစ်ရတော့မဟုတ်လားဗျာနော်ဟိုဒေါကံနေဆိုရင်ဖြစ်ဖြစ်လောကြီးရယ်ဆိုရင်ဖြစ်ဖြစ်သူကသူ့ကိုယ်နဲ့သူဖြစ်နေပါမို့လားဟုတ်ပြီဗျာသူ့ကိုယ်နဲ့သူဖြစ်နေပြီလို့ဆိုလို့ရှင်ကတော့ဖြစ်အဲ့လိုဖြစ်နေတဲ့အတွက်ဒီတော့နောက်တစ်ခါလောကြီးဆရာတွေ့လေကြီးမှာပဲကြီးမှာနောက်တစ်ခါဒေါကဆရာရှိလဲကံမှာပဲဟုတ်ပြီရှင်နောက်တစ်ခါမိုက်မဲဆရာရှိလဲမဲမှာပဲဟုတ်ရောလားတော့စိတ်ပင်မနာပေါ့ဗျာအဲ့တော့ပြောလို့ရှင်တော့လောဘဒေါသမောဟလူကြီးဖြစ်တာပေါ့နော်ဟုတ်ပါဗျာဒေါကတာကဒေါသလောကြီးတာကလောဘမပဲတာမောဟပေါ့နော်တင်ပါလားအဲ့လိုလောဘဒေါသမောဟပြီးတဲ့ကြာဟောဘိသာတိရှိလည်းဖြစ်ရောတင်ပါဟောမာနတွေလည်းဖြစ်ရောပေါ့ဗျာနော်အဲ့ဒါတွေကိုပဲကိုလို့ထင်ထားတာဟောမာနပဲမဟုတ်လားဗျာနော်အဲ့လိုထင်ထားတဲ့အခါကျတော့သူ့ဘာဖြစ်လဲဆိုရင်တော့သ
ူအဲ့ဒီရတဲ့ပဲသူအနေပြီးတော့တခါတယ်ဘာမှနောက်ထပ်သိမ့်မတီးတော့ဘူးညာနော်ညီမသိမ့်မတီးတော့ဘူးလို့ဆိုတဲ့အခါကျတော့ကဲသူလည်းပဲသွားတော့မှာပဲမဟုတ်လားအဲ့ဒီသူအမှားလမ်းပဲပေါ့ညာနော်ညီမဗျာဥပါလို့ခင်ဗျားတို့ရဲ့ဒီဆရာလေးပေါ့နော်ညီမဆရာလေးဆိုသူ့မေယာယောက်ျားမယူနဲ့ဒီလက်ရှင်လုံးညီမရှင်လို့ဗျာနော်ညီမဗျာဘယ်ကိုတမီးကိုယောက်ျားပေးစားရပါဘောဗျာနော်ဟုတ်တယ်ဗျာသူမယူတတ်တော့မှကိုကနေပြီးတော့ယူရမဲ့အရွယ်လောက်ရောက်ပြီလို့ဆိုရင်ကိုကနေစားဟပြီးတကလာကဲကသမီးနဲ့မင်းတို့သားနဲ့ပေးစားရအောင်လို့ဆိုစားလိုက်လို့ရှိရင်ရမှာပဲမဟုတ်လားဗျာနော်ဟုတ်ပါတယ်ဗျာတင်မြတ်တဲ့ဟာလေးပေါ့ကဲသားလေးငွေးထားလိုက်ငါသားလေးသူကနေယူခြင်းစိတ်မပေါက်တော့မှဟုတ်တော့လားနော်ညီမเออนาตาลีอ่ะတော့ဖြင့်ဒါအိမ်ထောင်ကတော့ကြာနေမှာဖြစ်မှာဆိုတဲ့သဘောမျိုးပေါ့ဗျာတော့ဟုတ်ပါဗျာအဲ့လိုဆိုတော့နာตาลีကိုဘယ်လိုနဲ့ပေးလိုက်ရအောင်လို့ဆိုတာမျိုးလို့တကယ်လုပ်ကြရမှာเนาะလုပ်ကြရမှာပါဗျာမိဘဆိုင်ရဲ့နောက်လိုက်စားနေတယ်ဆိုတဲ့သူတွေအဲ့လိုရှိဘူးဗျာဒီလားညီမကိုကျွတ်တွေဒီအဘကိုမှာရှိနေတဲ့လူလေးတယောက်ပေါ့เนาะညီမဗျာဘလီသူတို့အမေတွေအဖေတွေကနေပြီးတော့ဟိုသူတို့အမေဖေနဲ့ခင်မင်းနဲ့သူတယောက်နဲ့ရဲ့เนี่ยသူကတိပြုကြတာတော့မင်းတို့သူမီးကိုကြီးလာရဲ့ငါသားနဲ့မေးစားရအောင်ညီမဟောအဲ့လိုတွေပေါ့ဗျာညီမအဲ့ငါသားကြီးလို့ရှိရင်မင်းတို့သူမီးနဲ့မေးစားရအောင်ခေါ်လဲပေါ့ဗျာနော်ညီမဗျာအဲ့သူပြောကြတာလေဗျာဒီလားပြောကြပါလေဗျာကြောင်းတယ်ဒီအဲ့လိုပြောကြတယ်တကယ်တော့အခုဟိုတော့ဗျာဒီကိုရောက်နေပါတယ်သူကပေါ့ဗျာတုတ်တယ်ဟိုတော့မြင်ကြီးလားထောင်နေတွေ့ကြတာပေါ့ဗျာသူကဘကိုးမှာပါပဲကျုံချောင်းလည်းပဲအခေါက်ခေါက်လာပါတယ်သူပေါ့နော်သူ့မေးလို့လည်းလာပါတယ်ဗျာတော့တင်ပါဗျာအဲ့လိုပဲသူကထောင်တော့မကြသေးဘူးတင်ပါအဲကြံရည်လည်းရေးနေပြီပေါ့ဗျာတင်ပါတက်ဆိုလည်းတက်နေပြီပေါ့ဗျာအဲ့ဒီအချိန်မှာသူကအဲသူနဲ့မေးစားရအောင်လို့ပြောထားတဲ့သူတယောက်ရဲ့မျိုးသမီးကိုသူကနေပြောကြည့်တာပေါ့ညီမတို့ဖေမေတို့ကမင်းနဲ့ကနဲ့ပေးစားရမယ်လို့ပြောတယ်အဲ့တော့ယူရအောင်လားလို့ပြောတယ်ကြကြက်ဘူးလို့ပြောတယ်ညီမဟောဆိုတော့ရှင်နေကျမနဲ့ခင်မင်းနေတာပေါ်တမလို့ပဲခင်မင်းနေတာလို့ပြောတယ်ညီမအလင်မယားလို့စိတ်ထဲကနေဝေကြည့်လို့မရဘူးလို့ပြောတယ်မကြိုက်ဘူးလို့ပြောတယ်အေးမကြိုက်ရင်လည်းနေပါလို့ပြောတယ်သူကတော့ผู้เจ้าก็รอถ่านในวันนี้มาบ่เปียเต็มมาเปียลูกเงินเดี๋ยวก็ซาเต็นน่ะเสร้างงูมาออกถ่ายลงหมดโหตัวบกูอ่ะเนาะเต็มมาบกูอ่ะหนีไปแล้วโหประเทศมันตัดจี้เนี่ยเนี่ยบาเลยพระเนี่ยอยู่မျိုး2မျိုးရှိတယ်เต็มมาไอ้นี่မျိုး4เนี่ยโหเวลามาเลยยัวจี้ติดาရှိတယ်เต็มมาไอ้ยัวจี้อ่ะแหละမျိုးหลูเว้ยทําไมจี้บาเลยไม่เนี่ยที่ยัวเนี่ยမျိုးนําไปอ่ะเนาะเปียဒီဘုံကြီးလားဟုတ်ပြီဟုတ်ပြီဟုတ်ပြီဒါနဲ့အဲ့ဒီရွာမှာသူကဆယ်တန်းသွားတင်ခဲ့ဘူးလေအော်ဆယ်တန်းသွားတင်ခဲ့တော့ဆယ်တန်းအောင်တဲ့ခါကျသူတက်ကတော့တက်တယ်တက်ဆိုနှစ်နှစ်လောက်တက်နေပြီပေါ့ဗျာညီမဗျာဒီနေ့တော့အဲ့ဒီရွာကောင်မလေးတယောက်ကလည်းပဲအဲတွားလဲဆယ်တန်းအောင်သွားရောအောင်တဲ့ခါကျတော့မင်းအောင်လို့ရှိရင်တက်ကတော့သူတက်ကတော့ရောက်ဘူးကျင်တယ်ပေါ့ညီမအဲ့ဒီကောင်မလေးကပြောတာပေါ့နော်ဒါတဲ့သူကလည်းတက်ကတော့လို့ဆိုရခကြရန်ကုန်တက်ကတော့ခေါ်လာပြန်ပါဗျာဒါပဲရန်ကုန်ကတော့တိတ်ဝေးရမဟုတ်ဘူးဗျာပြန်ပါခေါ်တက်ကြီးနေတဲ့လောက်ကပဲလို့ဆိုရခကြတော့ဗောနော်တလားလို့ပါဟုတ်ဘူးဗျာမင်းတို့ကကြောက်တန်းအဲလိုခင်ဗျားတို့တိမလဲဟုတ်ပါဘူးကြောက်တော့မတိနေဘူးတိပါဗျာဟုတ်တယ်ဟုတ်ပါအဲ့တော့အဲ့ကောင်မလေးကပြောတယ်တဲ့ဟိုပြဒီပြလေးပြရင်းနေပေါ့ဗျာဒါဘာဆောက်ခေါ်လဲဒါဘာဆောက်လဲကောင်လေးကနေစပြောတာ။ကောင်လေးကနေစပြောတာပါလို့ကိုကြီးကိုညီမရရင်လူချင်လိုက်တာလို့ပြောတယ်။ဩတင်ပါ။ဟာဖြစ်ဘူးကလို့ပြောတယ်။ငါအမေကနေပြီးတော့ပေးစားမယ်လို့ပြောထားတယ်။မျိုးသမီးရှိတယ်လို့ပြောတယ်။ညီမ။အေးရှိတယ်လို့ပြောတဲ့အခါကျတော့ကောင်လေးကလည်းဘာမှမပြောတော့ဘူးတဲ့။ညီမ။အေးခုနတခွန်းနဲ့ပြောတာနော်။ညီမဗျာ။ကိုကြီးနဲ့ရရင်ကောင်းပါလို့ပြောထားတာ။ညီမ။ရကျင်လိုက်တာလို့အဲဒါတို့သူကတည်ပြီးတော့အေးခါလေးရကျင်တယ်လို့ပြောဖြစ်ဘူးကလို့ပဲပြောလိုက်တာလေတင်ပါပြောလိုက်တော့လည်းကောင်လေးလည်းပါပြောတော့ဦးတဲ့ကားတဲ့တခါလေ
အဲ့ဒီရတော့လာပိုင်းလောက်ကြာတဲ့ခါကျတော့သူ့ရဲ့အဲ့ဒီသူ့ဘေလို့ဖေလို့ကဒီပေးသားပဲလို့ပြောထားတဲ့ကောင်မလေးကိုခုနကလို့ပြောတဲ့စာပြင်းနဲ့ပြန်ပြောကြည့်တာပါလေငါတို့ယူရအောင်လို့ပြောတဲ့ခါကျတော့ဟာအမောတော်ကလို့မင်းတို့ခင်းနေတာပါအဲမင်းတို့ကအမင်းကငါဘယ်လိုချင်ပါဘူးလို့ပြောတာလေမင်းကငါဘယ်လိုချင်ပါဘူးလို့ပြောတဲ့ခါကျတော့သူကလည်းအဲ့ရွာကိုသွားလိုက်တာဟုတ်ကောင်မလေးရဲ့ရွာပေါ့နော်တင်ပါဗျာတဲ့တော့မှသူပြောတယ်ဆိုရင်ကောင်မလေးရဲ့ရွာကိုသွားလိုက်တာတင်ပါသွားပြီးတော့သပိတ်နဲ့သွားလိုက်တာတင်ပါဟုတ်နော်တင်ပါဗျာစပိတ်ကြည့်ပြီးတော့သွားလိုက်တာဘကောကနေပြီးတော့တခါလဲရောက်သွားရောက်သွားတဲ့ခါကျအဲ့ကောင်မလေးတွေ့တဲ့ခါကျဂါမျိုးယူလာလိုက်ခဲ့လို့ပြောတာတင်ပါဗျာဟုတ်ကောင်မလေးကလည်းချက်ချင်းလိုက်လာတယ်ဟောအဲ့ကောင်မလေးကလည်းပဲအစကကလေးဝင်လို့ရတယ်ဟောကလေးစံနေရပါဗျာအေးကလေးစံတာပဲကားလည်းပြန်လာစပိတ်နဲ့ပဲပြန်လာနော်တင်ပါဗျာအဲ့ကောင်လေးလည်းစပိတ်စီတလားသူ့စပိတ်ပေါ်မှာပါလာလားပြောတော့ပေါ့ဗျာအေးရဘောလက်ကန်နော်ဗျာအေးလက်ကန်ဗျာစပိတ်ကတော့ပိုင်းကြလေးပါလာလားပြောတော့ဟုတ်တင်ပါအဲ့ဒီမိုးချုပ်တဲ့အချိန်လောက်ပါပါအိမ်ပြန်ရောက်တယ်ဆိုတော့ဘကိုဟောပြန်ရောက်တဲ့ခါကျတော့အေးရောက်တဲ့ခါကျတော့သူ့မိကိုပြောတာလေမေးကျတော့ဒီမိမလေးယူလာခဲ့ပြီလားလို့ပြောတာတင်ပါဗျာအေးယူလာခဲ့လဲမင်းတို့ဘယ်ခန်းထဲနေကြပေါ်ဆိုတော့ခန်းညွှန်းလိုက်တယ်လေမေးလို့တင်ပါတင်ပါဟောအဲ့ဒါရသွားတာပဲဗျာခုထိရနေတာပဲဒါသူတို့ခုထိကောင်းနေတာဟုတ်တယ်ဟိုတည်းမှာဖြောက်ဒီမှာနေတယ်ပေါ့ဗျာတော့တင်ပါဗျာဆိုလိုတာကတော့အဲလူကြီးတွေကတော့ပြီးစားထားကြတယ်เนาะတင်ပါအဲမိသားစုမိတဲ့ငါသားတွေ့တဲ့ကြည့်ပေးစားကြအောင်ပေါ့တော့မြန်ပါဗျာတကယ်သူတို့ချင်းသူတို့လည်းခင်မင်ကြလို့ဘို့လို့သူတို့လည်းပဲယုံပြီးတာလားအဲ့လိုကတိပြုကြတာတော့ဖြစ်ကောင်းဖြစ်မှာပေါ့တော့ဟုတ်ပါဗျာအဲ့တည်းသူ့ရဲ့ညီမလားညီလားမသိဘူးအဲ့တော့ကြာဟိုသူ့ရဲ့အဲတာသမီးနဲ့ညားတယ်ဩသူကသူ့ကမညားတာအော်သူနဲ့စိစားထားတဲ့ကောင်မလေးနဲ့ညားတယ်ပေါ့ဟုတ်တယ်အော်သူနဲ့စိစားထားတဲ့ကောင်မလေးမဟုတ်ဘူးအဲ့ကောင်မလေးအောက်ကောင်မလေးအောက်ယောက်ျားလေးတော့မင်းပါလေးလားမသိဘူးဒီလားအော်တင်ပါညားတယ်အော်အဲလူကြီးချင်းလူကြီးကလည်းအပြောဆိုလေးလည်းညံ့ညက်ကလေးနဲ့ကောင်းတာဆိုတဲ့ခါကျတော့သူတို့အဲ့လိုဖြစ်ကြတာပေါ့နော်တင်ပါဗျာအညံ့ညက်ကလေးသာပြောတာသူတို့လည်းမရလည်းကွဲတာပဲဗျာနော်ဟုတ်အဲသူ့အပေနဲ့သူ့အဖေလည်းကွဲတာပဲပေါ့နော်တင်ပါတင်ပါအဲ့တို့ပင်တဲ့သူ့ဖေကွဲပြီပဲလေဘယ်လိုကွဲပြဆက်ဆက်ပြီးလိုက်ဟာလို့တော့ကျွန်ပြောသေးတယ်တခါမှန်ပါကျောင်းကျောင်းလာတဲ့ခါကျတော့ဗောဗျာတော့ပြန်ပါဗျာတကယ်တော့လည်းပဲကွဲတာလည်းပဲသူ့အမေကလည်းဖောက်ပြန်လို့ကွဲတာဟုတ်နော်ပြန်ပါဗျာသူ့ဖေကလည်းတခါဖောက်ပြန်လို့ကွဲတာဩသူ့အမေကဖောက်ပြန်လို့ကွဲပြီးတော့ပြန်တော့ပေါက်သွားသေးတယ်ပေါက်သွားပြီးသူ့ဖေဖောက်ပြန်တာတွေ့တဲ့ခါကျတော့တခါထပ်ကွဲပြန်ဟုတ်လားအဲ့လိုဖြစ်သွားတာပေါ့တော့ပြန်ပါသူကလည်းဖိတ်ကြိုင်လားမသိပါဘူးထောက်တာလေပြန်ပါအဲ့သူကအရင်တော့ကတော့အဲ့ဒီလွယ်ဒီပုံတွေပါဒီလောက်တာပေါ့တော့ပြန်ပါဗျာအဲ့ခုကြုံပြောနေတဲ့လူပါပေါ့နော်ပြန်ပါအဲ့ဆိုလိုတာကတော့အဲ့လိုမျိုးလိုလူတွေဟာအဲလူကလည်းကျဲမမကျဲပဲဗျာနော်ဟုတ်ပါဘူးလူပေါင်းကတော့မကျဲဘူးနော်ခင်ဗျားတို့ကိုယ်တိုင်လည်းစဉ်းစားကြည့်နော်ပြန်ပါဗျာအဲ့လိုပေါင်းတာလည်းမကျဲဘူးဗျာနော်ကျဲပါဘူးဗျာဘာလို့တော်တော်ကြီးဆိုလို့ရှိရင်သူပြောတဲ့လူလေးရဲ့နာမည်လေးတော့ဘာကြည့်လို့သိနေရတယ်လေတော့ပြန်ပါဗျာဟုတ်ဘူးဟဲ့ဘူးဘူးတော့တော့ဒါသူပြောတဲ့လူပဲပေါ့နော်ပြန်ပါတယ်ဗျာအော်ပါဦးညွန့်ဆိုလဲပါဦးညွန့်တို့ပြောတဲ့လူလေးကိုပြောတာပဲပေါ့နော်တော့သိကြည့်တို့တော့ကြည့်ပြိုင်တို့ဆိုတာဟုတ်တော့လားနော်ဟုတ်တယ်ဗျာအဲလူကိုပြောတဲ့လူကများဘူးရတော့ပြန်မများပါဘူးဗျာအဲခင်ဗျားတို့ဒီဒေါခင်တင့်တို့လည်းမများရတော့ဘူးနော်မများပါဘူးဗျာတို့တို့လူတွေကပြောနေစေတော့တန်ရောစင်ပေါင်းလေးနဲ့ပေါင်းကြရတော့ဟုတ်လားဟုတ်ပါဗျာတန်ရောစင်ပေါင်းနဲ့ပေါင်းကြရတဲ့လူကမများဘူးဗျာနော်ဟုတ်တယ်ဗျာတကယ်လို့သာတို့တို့ဒီအရိယာပေါင်းနဲ့ပေါင်းကြရရင်နော်များခြင်းမရှိမှာတိမအဆုံးသတ်မရှိများပါဗျာနော်ဟုတ်ပါဗျာပြီးတော့လည်းပဲကိုကနေပြီးတော့လည်းပဲအဲ့ဒီတန်ရောစင်ရှိတဲ့လူအချင်းချင်းမှာတော့တန်ရောစင်ရှိတဲ့လူအပေါ်မှာထားရမယ်ဝတ္တရားလောက်ကတော့လည်းပဲဆောင်ရွက်ကြတာပဲလေဆောင်ရွက်ကြပါရဲ့တန်ရောစင်ရှိတဲ့လူအပေါ်မှာထားရမယ်တာဝန်ဆိုလို့ရှိရင်လည်းပဲခံရတာပဲမဟုတ်လားခံရပါတယ်တာဝန်လည်းယူကြတယ်ဝတ္တရားလည်းပဲကျေကြတယ်ဟုတ်တော့လားနော်ပြန်ပါဒါကတန်ရောစင်တဲ့ဝတ္တရားတွေတာဝန်နေနော်ပြန်ပါတန်ရောစင်တဲ့ဝတ္တရားတွေတာဝန်နေတယ်မဟုတ်တော့ဘဲနဲ့ကျွတ်တော့နေပြီးတော့
ဗုဒ္ဓရဲ့ဘိဒ္ဒဖြစ်ပြီဆိုတော့ဗျာတင်ပါဗျာဗုဒ္ဓရဲ့ဘိဒ္ဒဖြစ်ပြီဆိုရင်အဲ့ဘိဒ္ဒကတော့ခုနကတန်ရောစင်ထက်ကိုပဲအဲကောင်းမွန်တဲ့အရာဖြစ်တော့ပါဗျာ။ဘုရားမှာပေါ့။ကျေပြန့်တာလည်းအတော်ကြီးကိုကျေပြန့်ပါဗျာ။နော်။အဲ့ဒီပြတော်ဝန်ကလည်းပဲထမ်းပါပဲဗျာ။နော်။တင်ပါဗျာ။ဘုရားလည်းထမ်းပါပဲဗျာ။နော်။တင်ပါ။အဲဘုရားလည်းပဲကျေကြပါပဲ။တာဝန်လည်းထမ်းဆောင်ကြပါပဲလို့ဆိုရခဲ့ကြ။လူကျေပြန့်တော့ပါဗျာ။နော်။ကျေပြန့်တာပေါ့ဗျာ။ဟိုပါခင်ဗျားတို့တွေမှာအခုတာဝန်ရှင်တွေကကြီးတွေတို့သားသမီးတွေတို့ဆိုတာတွေရှိတယ်ထားလိုက်ပါတော့တော့နော်တင်ပါဗျာဘယ်ဆိုလဲကမကောင်းကိုယ်ရင်လည်းသူသေးရင်သေးပါပဲဗျာနော်တင်နာပါဗျာသူသေးလည်းကိုယ်နဲ့လည်းကွဲရင်လည်းကွဲပါဗျာနော်ကွဲနိုင်ပါတယ်အခုတော့ပါပဲတော့စိုးရိမ်ဆိုလို့ရှိရင်တခါတည်းဟုတ်တယ်လားနော်တင်ပါသူသမီးကလည်းပဲတဲမကြည့်ချင်ဘူးလို့လို့ကွဲတယ်ပေါ့လားနော်ဟုတ်ပါကွဲနေတယ်လို့ပြောရမှာပါဟုတ်တယ်လားနော်တင်ပါဗျာအဲစိတ်လည်းထိခိုက်မှုတော့တယ်ကွဲဆိုတာဟုတ်လားဆိုလိုတာတော့အဲ့လိုဖြစ်ကြောက်ကိုတယောက်တည်းဖြစ်နေလေဗျာတင်ပါအဲ့လိုလောက်ဖြစ်တာလည်းမကဘဲနဲ့သူတို့တည်သွားတယ်ဆိုတော့တင်ပါကဲသားတွေကလည်းတည်သွားတယ်ဆိုတော့တင်ပါသူတို့တည်ရမယ်လို့ပြောတာမဟုတ်ဘူးเนาะတည်ရင်လည်းတည်နိုင်တယ်ကိုယ်ကလည်းအရင်တည်ရင်တည်နိုင်တာပေါ့ကိုယ်မတည်ဘဲနဲ့သူတို့ကတည်သွားပြီဆိုရင်ကိုယ်ပဲကြံတော့မှာပေါ့လားတင်ပါဗျာကဲကိုယ်ပဲကြံတော့ရင်ကိုယ်ကယူသလိုလိုတောင်ရှိကောင်းဖြစ်လေဦးညာเนาะရှင်းနိုင်တာဟုတ်ပါလို့အာတော်ခင်တဲ့ဆိုလို့ရှိရဲ့သားတယောက်တည်သွားတယ်တခါတည်းကိုတလွန်းလွန်းတဆွေဆွေဖြစ်နေတာမဟုတ်လားဖြစ်ပါရဲ့ကျွတ်လို့လည်းသားရှိရင်ဒီလိုဖြစ်အောင်လားတော့မသိဘူးတော့အဲဆိုလို့လားတော့အဲ့လိုမျိုးလိုဖြစ်နေဆိုအကုန်လုံးပြတယောက်ဝမရှိတော့ဘူးဆိုလို့ရှိရင်ငါတယောက်ထဲကျန်တော့တယ်ဟာငါ့အောင်ကြားလည်းမရှိတော့ဘူးငါကလေးတွေလည်းမရှိတော့ဘူးဟောဟုတ်တယ်လားနော်ပြန်ပါဗျာငါမိဘတွေလည်းမရှိတော့ဘူးဆိုတော့ငါတယောက်ထဲကျန်တော့တယ်ဆိုတော့အတန်ရုပ်ရှင်တွေကပြတ်ကုန်တာဟုတ်ကောပြန်ပါဗျာပြတ်ကုန်တယ်ဆိုတော့ဘယ်သူနဲ့ဘောင်းပဲကိုသိမတိတော့ဘူးဖြစ်ပါရဲ့เนาะအဲအဲ့လိုမျိုးလိုဖြစ်ခဲ့လို့ရှိရယ်လူကလည်းပဲအတ္တိအတ္တဓာတိနတ္တလေးဖြစ်လာမှာเนาะဖြစ်လာပါဗျာဖြစ်လာမှာအဲ့လိုမျိုးလိုအဲ့လိုမျိုးဖြစ်လာတော့ကောင်းတော့ဘူးလို့ပြောချင်သူကเนาะဟုတ်ပါဘူးဗျာဟုတ်ဗျာသူတို့ငယ်ငယ်တော့ဗန္ဒလေးမှာစားတဲ့နေတော့ဟာရောက်ခါစားပေါ့ဗန္ဒလေးရောက်ခါစားတကောင်ကတယောက်လေးဒီလားမြန်မာဆိုင်တန်းအမှန်ကျွတ်တော့ဆိုင်တန်းနာမှာဟောကျွတ်တယ်မိုးကောင်းတိုက်ကလေပြန်ပါဗျာအဲဆိုင်တန်းနာဆိုကျွတ်တော့နေပြီးတော့ကျွတ်တောင်းနေပြီးတော့ဈေးကျူသွားလို့ရှိရင်အဲ့လိုင်းတိုင်းသွားလို့ရှိရင်သူညဘက်ဆိုလို့ရှိရင်အဲ့တော့ကျွတ်ကလည်းဓမ္မစရိယတန်းရောက်နေပြီဆိုတဲ့အခါကျတော့ညလည်းစားပြန်စရာမရှိတော့ဘူးလေပြန်ပါဗျာမရှိတော့ဆိုညဆိုရင်ဈေးနေတိုင်းသွားတယ်ညဈေးရပါဗျာပြန်ပါဗျာဈေးတိုင်းသွားပြီးတော့ဖြော်ရည်တော့နေတိုင်းတော့ပဲတောက်နေပါလို့ဗျာနော်ပြန်ပါဗျာအဲတောက်နေသမျှဒီတော့တောက်တယ်ဟဲ့ဒီခါဓမ္မပါဗျာနော်ပြန်ပါဗျာအဲကတော့လေဟိုရင်းတော့ပလင်ဓာတ်နဲ့ကြိတ်ကြိတ်ပေးတာပါပဲနော်ပြန်ပါဗျာကျွန်တော်လည်းသူများဖြော်ရည်မဟုတ်ပါဘူးဒါအဲအသီးဖြော်ရည်တွေပေါ့နော်ပြန်ပါအဲ့ဒါကိုအဲဒီနေ့တစ်ခွက်တော့တောက်တော့တောက်တယ်ဗျာနော်ပြန်ပါဗျာအဲ့သွားရဲဆိုရင်အဲ့လမ်းမှာအဲ့ဘေးမှာရကြီးစီလေးတလုံးပါတာပြန်ပါကြီးစီလေးတလုံးခါလို့ဖွားဝီပြန်ပါအဲ့ဖွားဝီရအဆိုးတော်ကြီးအော်ငါကအဆိုးတော်ကြီးအဆိုးတော်နာမည်တော့မပြောထပ်တော့ဘူးဟုတ်တယ်မအဲ့ဒီအဆိုးကဘယ်တော့ဘာဆိုလဲလို့ဆိုလို့ရှိရင်ဟိုရွှေဘုသူပေါ့ဗျာနော်ဟုတ်အဲရွှေဘုသူဆိုတဲ့ဟာကိုခရီးရနေပြီးမန္တလေးကခရီးရနေစထားတာမဟုတ်လားနားရှိဆရာတဲ့အဲဆရာတဲ့ကနေပြီးစထားတော့တဏ္ဍခေါင်းဆိုရင်ဟုတ်တယ်အဲအဲ့ဒီဒီချင်းလဲသိုးတာဗျာသိုးရဲ့ကြီးစီခတ်တယ်အဲ့ဒီရွာတွေကိုလှဲ့တာသူကိုယ်ရဲ့ကကြသူသားတို့သူသမီးတို့သူမိမိတို့ဆိုတာမရှိတော့လို့ဖြစ်ပါပါတော့ရှင်းနေတာပေါ့မရှိတော့တဲ့အခါကျတော့သူဘာနဲ့ပြောမလဲအိမ်မှာလဲအဲ့တော့တခြင်းဆိုတာလည်းဘယ်ဆိုတတ်တာဟုတ်တော့ဘူးလဲပေါ့တော့ဟိုရဲ့အတန်ကြီးဖြစ်နေပြီပေါ့တော့ဟုတ်ပါဗျာကဲအဲ့လိုလုပ်နေတယ်ဗျာအဲ့သူတခြင်းငယ်ငယ်ကတော့လူတွေကြိုက်ခဲ့ရဘူးတော့ဗျာတော့ဟုတ်ပါဗျာအဲ့လိုဆိုတော့လည်းအဲ့လိုတခြင်းနားချောင်းနားထောင်ကြည့်ရမှာပဲဆိုတဲ့သဘောမျိုးနဲ့နားထောင်နေတဲ့လူတွေကိုသူတို့ခေါ်ပြီးတော့မဟုတ်ပါဘူးနားထောင်နေတဲ့လူတွေသူအိမ်နေပဲသူတို့အိမ်ရှိသွားပြီးတော့ဆိုတာပေါ့နော်ဆိုလိုတာကတော့ကျင်လူဟာအဲ့လိုကတော့ဖြစ်ရမှာပဲလို့ပြောချင်တယ်ဗျာတော့ကိုယ်အဆွဲမရှိတော့ရင်ပေါ့ဗျာနော်ပြန်ပါဗျာကဲအဲ့လိုမျိုးပဲကိုယ်ကနေပြီးတော့ဖက်ကြမရှိတော့ဘူးဆိုရင်တော့လွင့်နေရမှာပဲပေါ့လားပြန်ပါဗျာဟဲ့အဲ့လိုဖြစ်မှာဗျာနော်အဲ့တော့တော်ညွန့်တို့လည်းဖြစ်ပါဗျာနော်ပြန်ပါဗျာအဲ့တကယ်ကြတော့သားတယောက်လည်းတည်ပြီးပြီသမီးတယောက်သမီးတယောက်ကတော့ရှိသေးလို့တော့ဒါအခုတော့ဒါကသမီးလေးရှိသေးတယ်ဟုတ်တယ်ပါတော့။အဲဒါလည်းပဲသူကနေပြီးတော့
ပြည်သူလုံးကျွေးပြီးတော့နေဥမာဟဲ့တကယ်လို့မတော်တဆဒီသွားပြီဆိုရင်တော့ဟောဘောင်းညွှတ်ဆိုရရတော့ဗျာဘာလို့ရှိပါဦးလဲဆိုတာပြင်လဲဟောဦးကျော်ကျော်ကြီးဖြစ်သွားမှာနော်ရှင်းပါပါဗျာကဲအဲ့ဒါတော့တန်ရောစင်ပိဋကကဟုတ်တော့ရှင်းပါတန်ရောစင်ပိဋကကမကောင်းဘူးလို့ဒီလိုပြောချင်တာဗျာနော်ရှင်းပါဗျာအဲ့လိုဆိုတော့ခုနကဗုဒ္ဓပိဋကကိုကိုယ်ကနေပြီးတော့ကြောက်လို့ကြောက်လို့ဟုတ်တော့လားနော်ဗုဒ္ဓပိဋကထဲကလူတွေကိုရဲ့တာဝန်တွေလဲဆောင်းဘုရားတွေလည်းပဲခြေဟုတ်တော့လားနော်အဲ့လိုနေရင်ဟာကိုယ်နိုင်ထုတ်ကနေအာထုတ်ကနေပြီးတော့များကြီးစကားပြောတာတော့တော်ပြီတော်ပြီနော်အဲ့ဘုရားပိဋကတ်ကတော့ဘယ်ကနေတောင်းစဉ်ပိဋကတ်နဲ့ခွဲရမှာပေါ့ဗျာခွဲခွဲအားရပိဋကတ်နဲ့သိပြရတယ်နော်ဘုရားပါဗျာအဲဘုရားပိဋကတ်ထဲမှာပဲခါတယ်နေကြလို့ဘယ်လိုပြောရမှာပေါ့ဗျာဒီမှာအဲ့ဒါတော့ချမ်းသာတာပါဗျာလေချမ်းသာပါလို့ပြောခြင်းနဲ့ကုသဘုရားလောက်နေနေတဲ့သူတွေဆိုရင်ချမ်းသာဘူးညာနော်ချမ်းသာတယ်သူ့အမေပြောရတယ်ညာနော်သူ့အမေဆိုရင်သူသားသမီးတွေလည်းပဲရှိကြပါတည်းเนาะမြန်ပါဗျာသူရဲ့အကိုလေးဆိုလည်းသူနဲ့အတူတူထမင်းစားလို့ဟုတ်လားဟုတ်ပါအဲသူရဲ့အကိုလေးတဲ့ငယ်တဲ့အကိုလေးရဲ့တဲ့လောက်ခိုင်ကျွေးတဲ့ဟာတွေလည်းစားတော့လို့သူလည်းစိတ်ကဘယ်မှသိမရောက်တော့ဟုတ်လားသူသမီးတွေလည်းရှိကြပါပဲเนาะဟုတ်တယ်ဗျာရှိနေသေးတဲ့အတွက်ဟာကလာအဲ့ဒါသိမ်းနဲ့သိမ်းသုံးသိမ်းနဲ့သုံးသိမ်းသုံးလောက်အမေးနေတယ်လို့ပြောပါတယ်ဗျာเนาะမြန်ပါဗျာကဲအဲ့လိုဆိုတော့ဒါဒီလိုနေလို့တော်သေးတာတော့တော့ဘို့လို့ရှိရင်တော့သူလည်းပဲတခါလေကြောင်တိကြောင်တောင်အတ္တိအတ္တဖြစ်နေပါဗျာနော်ဟုတ်တယ်ဗျာခုတောင်မှလည်းပဲသူလည်းပဲတခါလေနေနေတော့ကြောင်တောင်တောင်လို့ပြောပြောပါဘောနော်ဖြစ်ပါဘောဗျာဒါအာရုံစဉ်ပိဋကနဲ့ပဲနေရတဲ့လူတွေရဲ့ဓလိပဲဗျာတမန်ဗျာတို့တို့အဖွားတွေကြုံရတာကြားဥပါပါဘယ်လူတွေ့ထားတဲ့မဟုတ်နေပါလေဆိုလို့ရှိရင်သူ့မိတွေသူမြစ်တယ်ကျွတ်ရသူမီးလေပြန်ပါဗျာအကျွတ်တို့ရဲ့မွေးခြင်းတွေကနေပြီးတော့မွေးရကြသူမြစ်တယ်ပေါ့နော်ပြန်တခါသူမြစ်တယ်ကနေပြီးတော့မွေးရတယ်ကျသူတီတယ်ပေါ့ရနော်ပြန်သူတီတယ်လည်းပဲသူကဘာမှလုပ်မရှိတာဆိုတော့သူရင်ခွင်နဲ့ထဲ့သွားတာပေါ့ဗျာထဲ့သွားပြီးထိနေတာပေါ့ကလေးထိနေတယ်လေပြန်ပါဗျာအဲ့ဒီကလေးကိုမဟုတ်လေးကျွေးလိုက်မရှိကလေးကမဟုတ်လေးလှူစားတာပဲဟုတ်တယ်ဟုတ်တယ်ဟုတ်တာရှင်းပါဗျာအဲဘာဖြစ်တာလို့လို့ဝင်ကြောက်တာပဲမဟုတ်လားဟုတ်တယ်ဗျာအရင်တော့ဆိုလို့ရှိရင်သူ့ဘုံကျွေးလို့ရှိရင်သူ့ရဲ့ဟုတ်ဒီပါဒီမစားဘူးကလေးကျွေးတာပဲအရင်တော့ပေါ့နော်ဟုတ်တယ်ဗျာခုကျတော့ဟောဟိုသွားတဲ့အခါကျတော့သူ့ကျွေးတဲ့ဘုံကိုကလေးမကျွေးတော့ပဲねကလေးစရာဘုံတော့သူကနေပြီးတော့လှူစားတဲ့ဖြစ်တော့ရောက်တာအစားမမက်ပါဘူးသူ့တို့အမေကြီးဆိုရင်တော့ရှင်းပါဗျာအဲ့လိုဖြစ်တာရတော့အိုးသွားတဲ့အခါကျရောင်ချချဖြစ်ဟုတ်တယ်တန်ရောစဉ်ပိဋကကနော်ပြန်ပါဗျာသိကြီးမဟုတ်ဘူးလို့သူဆိုလိုတာတော့ပြန်ပါဗျာဒါကြောင့်ချပါမယ်ဗျာအဲတန်ရောစဉ်ပိဋကထဲကြီးတယ်မနေနဲ့လို့ကျုပ်ကတော့ဗုဒ္ဓပိဋကထဲမှာဝယ်ပြီးတော့နေကိုနေရမှာပဲလို့ဆိုတာမျိုးလို့စိတ်ဖြစ်လာအောင်ပြောနေတာဗျာပြန်ပါဗျာဟုတ်ပြီကိုယ်နိုင်တော့ပဲတော့ကြာလို့ပြန်ပါဗျာ